ီနေ့မှာကျွန်မပေါ့နော်ဖျားစီမှာကျွန်မဆူတောင်းတယ်ကျွန်မနှုတ်ကပတ်တော်တွေအများကြီးလဲကျွန်မပေါ့နော်လိလာဖြစ်တယ်ဒါပေမဲ့ဖျားတခင်ကျွန်မပြောစီခြင်းနဲ့နှုတ်ကပတ်တော်ကိုကျွန်မဒီနေ့မှာပြောသွားခြင်းတာဖြစ်တယ်အဲ့ဒီဟာကဘာလဲဆိုတော့ revival ဖြစ်တယ် hallelujah ပြောကြောင်ငါ노ထားရမယ့်ခြေရောက်နေပြီ hallelujah amen အဲ့တော့ကျွန်မ노ထားရမယ့်အရာပေါ့နော်ကျမစာကြည့်တဲ့စပွဲအရှိမှလည်းကျမကတ်ထားတယ်ကျမကတာမန်လူမဟုတ်ကျမနိုးထားတဲ့သူလို့ချင်တယ်ဟာလေလုယာနိုးထားမှုအတွက်ကျမအသက်ရှင်ချင်တယ်ဟာလေလုယာအမေယနေ့ဘဝမှာတစ်ခါပဲအသက်ရှင်တာနော်ကျမတို့ပတ်ဝန်းကျင်မှာရှိတဲ့လူတွေနော်ကျမတို့အတိမိတ်ဆွေတွေပြောတယ်နော်တချို့တွေပြောတယ်ဟာဘဝမှာတစ်ခါပဲအသက်ရှင်တာပျော်ပဲရှင်ရမယ်တချို့ကလည်းပြောဘဝမှာတစ်ခါပဲအသက်ရှင်တာကိုကြိုက်တာစားပြီးမှပဲအသက်ရှင်မယ်နော်အဲ့လိုမျိုးတွေပြောကြပါတယ်နော်ကျမကတော့ဘဝမှာတစ်ခါပဲအသက်ရှင်တာရည်ရွယ်ချက်ရှိရှိအသက်ရှင်ခြင်းတယ်ဟာလေလုယာအမေကျမကတော့ဘဝမှာတစ်ခါပဲအသက်ရှင်တာဖခင်အတွက်အသက်ရှင်ခြင်းတယ်ဟာလေလုယာအမေအဲ့တော့ကျမဒီနေ့မှာကျမဘာကိုပြောလဲကျမတို့အသက်ရှင်တဲ့အခါမှာကျမတို့ကယနေ့ကျမတို့ရဲ့ဖခင်တခင်ကျမတို့အသက်ရှင်ခိုင်းတာရည်ရွယ်ချက်ရှိတာဖြစ်တယ်ဟာလေလုယာကျမတို့ဖခင်တခင်ကျမတို့အသက်ရှင်ခိုင်းတာဘာအတွက်အသက်ရှင်ခိုင်းတာလဲဆိုဖခင်ရဲ့နိုင်ငံတော်ကျယ်ပြန့်ဖို့ကျမတို့အသက်ရှင်ခိုင်းတာဖြစ်တယ်Hallelujah. Amen. ကျွန်မဖခင်ကကျွန်မတို့တက်ရှင်ခိုင်းတဲ့အခါမှာဒီကျမ်းစာတစ်ပိုက်ကိုကျွန်မသူတို့ကဖတ်စေချင်တာဖြစ်တယ်။เนาะကျွန်မကျမ်းစာဘယ်ပိုက်ကိုဖတ်စေချင်လဲဆိုရင်တောလျာခန်းကြီး၁၄အငယ်၂၁ကိုကျွန်မဖတ်စေချင်တယ်။တောလျာခန်းကြီး၁၄အငယ်၂၁ Hallelujah. ရှခလာပါစေ။ Hallelujah. Thank you Jesus. တွေ့ပြီတဲ့နော်အဲ့ဒါကျမတို့သူတို့ကဖတ်ကြည့်အောင်တောလျာခန်းကြီး၁၄အငယ်၂၁ငါအသက်ရှင်ဒီဖြစ်၍ထာဝရဘုရားဤဘုံတော်ဒီမြေတပင်လုံး၌နံ့ပြားလိမ့်မည်ဟာလေလုယာအာမင်ငါအသက်ရှင်ဒီဖြစ်၍ထာဝရဘုရားဤဘုံတော်ဒီမြေတပင်လုံး၌နံ့ပြားလိမ့်မည်ဟာလေလုယာဖယားခင်အသက်ရှင်တဲ့အတွက်ကြောင့်မလို့ဖယားခင်နာမကကဘာတစ်ခုလုံးတိဖို့ရန်အတွက်ဖယားလိုရှိတယ်အာမင်ဖယားခင်နာမတော်ကဘာတစ်ခုလုံးတိလာဖို့ရန်အတွက်ကဖယားကတဝနေသူတကိုးနဲ့လုံနေဖြစ်ပါတယ်ဒါပေမဲ့ဖယားခင်ကသူတယောက်တည်းဘရောမဖယားအလုံးမလုံးဖယားခင်ကသူနဲ့အတူလက်တွဲပြီးအလုံးလုံးမဲ့သူကိုဖယားကရှာတဲ့ဖယားဖြစ်တယ်ဟာလေလုယာအမေကျမတို့ခေါင်းဆောင်လည်းအမြဲပြောပါတယ်ဖယားခင်ကအလုံးလုံးတဲ့အခါမှာသူနဲ့အတူအလုံးလုံးမဲ့သူကိုစောက်တဲ့ဖယားခင်ဖြစ်တယ်ဟာလေလုယာကျမ်းစာထဲမှာလည်းကြည့်ကြည့်ပါအစ်ဒရယ်လူမျိုးတွေအဲဂရုပီမှာကျွန်ဖြစ်ပြီးမှခက်ခဲနေတာဖခင်မမြင်ဘူးလားမသိဘူးလားသိပါတယ်မြင်ပါတယ်ဒါပေမဲ့သူနဲ့သူပေါင်းများအလုံးလုံးမဲ့သူဖခင်စောင့်နေတာဖြစ်တယ်မောရှေကိုဖခင်ကစောင့်နေတာဖြစ်တယ်ဒီနေ့ဖခင်လည်းဖခင်နိုင်ငံတော်ကျယ်ပြန့်ဖို့တင်းကိုဖခင်စောင့်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာမင်းဒါကြောင့်တင်းဟာနိုးထဖို့လိုအပ်တယ်Hallelujah, amen. Tomorrow, Pyar get attention, bo. Tomorrow, Pyar can get attention, they are kainara, alagamo. Tomorrow, Pyar, no tap way, tomorrow, call her up, shit. Hallelujah, Pyojang, I coaching her, no tap way, and repeat it. Hallelujah, amen. Kababo Mare, Lutom, you may see it, but Tamatom, you are Bama Matilda, and you're it. Hold on, that you are Bama Matilda, hola, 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 and a pidora.ဒုတိယသမီးကဘာမဆိုသိတဲ့မျိုးအဲ့ထဲမှာလဲချူပါတဲ့လူရှိရဲ့ဘာမဆိုသူကအဆုံးတိတယ်ဘောလုံးပွဲဆိုလဲတိတယ်အာကစားဆိုလဲတိတယ်အာအခုဘာ train ဖြစ်နေပြီဆိုလဲတိတယ်အခုဘာနောက်ဆုံးပေါ်နေပြီဆိုလဲတိတယ် fashion ကိစ္စလဲတိတယ်ဘာမဆိုသူတိတယ်အဲ့လိုလူလဲရှိတယ်ကမ္ဘာပေါ်မှာဟုတ်လားနောက်ဆုံးလူတစ်မျိုးကပါလဲဆိုရင်ယနေ့အပြောင်းလဲကိုလှုပ်ဖွင့်အပြောင်းလဲတွေကိုဖြစ်လာဖို့နဲ့လှုပ်တဲ့သူဖြစ်တယ်။ဟာလေလုယာအမေယနေ့ဒီရလဲကျမတို့ခေါင်းဆောင်အမြဲတမ်းပြောပါ။ကျမတို့ကအဲ့ဒီလူတုံးမျိုးထဲမှာဘယ်လူဖြစ်ချင်လဲ။အေးအဲ့လိုပဲပြောတာပဲ။ဟာလေလုယာအမေကျမတို့အဲ့လိုပြောတဲ့အချိန်မှာကျမတို့လုံရအောင်။ဟာလေလုယာကျမပြီးခဲ့တစ်ခေါက်လဲကျမပြောပါတယ်ကျမတို့ဒီယောမစီမှာကျမတို့ဖျားချောင်းလာတာယနေ့ကျမတို့ဒီနေရာမှာလာပြီးဖျားနဲ့ encounter ဖြစ်တယ်ဖျားနဲ့တွေ့တယ်ဖျားတခင်ကိုကျမတို့ရသွားတယ်ဒီနေရာမှာအပြောင်းလဲလုပ်တဲ့ကျမတို့ခေါင်းဆောင်ဆီယမဆာရာရှိလို့ဖြစ်တယ် hallelujah ဖျားတခင်ရဲ့အလိုတော်ကိုဆီယမကစောင့်တဲ့အခါမှာဒီမှာအပြောင်းလဲတွေဖြစ်လာကျမတို့လည်းဒီနေရာမှာပြီးကျမတို့ဘာဖြစ်လာဆိုအပြောင်းလဲတွေဖြစ်လာတယ် hallelujah ယနေ့အပြောင်းလဲကတင်းရှိတဲ့နေရာမှာပဲဒီလိုပဲနေဖို့မဟုတ်ဘူးအဲ့ဒီအပြောင်းလဲကိုကျမတို့ရှိတဲ့နေရာမှာပြန်ပြီးလှုပ်ဖွဲ့ရတော့ဖြစ်တယ်
Hallelujah. Amen. ကျမပြောပြပါရစေကျမတို့ဒီညမှာလာပြီးအပြောင်းလဲဖြစ်သွားတဲ့ညဒီညမှာရက်သက်မဟုတ်ဘူးကျမတို့ဆက်ပြီးမှကျမတို့ရဲ့ရှိတဲ့မြို့တွေကျမတို့နေတဲ့ပတ်ဝန်းကျင်တွေ hallelujah အာမင်ကျမပြောင်းပြီးမှအပြောင်းလဲလို့ဖို့ဖြစ်တယ် hallelujah အာမင်ကျမပြောတယ်နော်ကျမတို့ခေါင်းဆောင်ဒီမှာအပြောင်းလဲကိုနော် DMC လို့ပြောလိုက်ကျမတို့ခေါင်းဆောင်ရဲ့နော်ပုံအားလုံးတွေ့ရဘာဖြစ်လို့လဲဆရာမကအပြောင်းလဲကိုလောက်တဲ့သူဖြစ်နေလို့ဖြစ်တယ် no ထားမှုကိုလောက်တဲ့သူဖြစ်နေလို့ဖြစ်တယ်Hallelujah. Amen. ဆရာမကကျမကိုပြောတယ်ကျမအသက်25နှစ်တုန်းကဆရာမရဲ့နဲ့တွားတယ်နေအပိုးမှာတွားပြီး mission သစားတယ်အဲ့ချိန်ကျမကစဉ်းစားတယ်เนาะအဲ့တုန်းကလူကလည်းဖျားเจ้าကနည်းနည်းများလာပြီလေเนาะအဲ့နဲ့ဆရာမကျမကိုတွားစခိုင်းတယ်ကျမထင်တာအာဆရာမငါ့ကိုမချစ်လို့เนาะ mission เนาะတွားခိုင်းနေတည်းကျမရဲ့အတွေးထဲမှာတပိုင်းတွေးနေနောက်တပိုင်းကလည်းပြန်တွေးတယ်ဟာဟာဘာဖြစ်ငါဆရာမငါ့ကိုတွားစခိုင်းနေဆိုတော့တခုခုတော့ထူးခြားမှာမလို့ပါငါ့ကိုယုံကြည်စိတ်ချလို့အားလုံးထဲမှာဘ누구တော်မှမတော်ခိုင်းကျမကိုပဲတော်ခိုင်းနေဆိုတော့အဲကိုကိုကိုနော်ကျမကအတွင်းနှစ်ခုရှိတယ်အဲ့လိုတွေးနေတာအဲ့နဲ့ကျမဆုံးဖြတ်ချက်ချအာငါကောင်းဆောင်တော်ခိုင်းတော့ငါဘာဖြစ်တွားလို့မင်းလို့ကျမဆုံးဖြတ်ချပြီးတော်လို့အဲ့တွားကစားတော့စိတ်ကတန်ရရလည်းပါတယ်ယုံကြည်ခြင်းလည်းပါတယ်တွားလို့တာဖြစ်တယ်ကျမတွားတွားနေဘာဖြစ်လာလဲဆိုရင်အတင်းတော့ဖြစ်လာတာဖြစ်တယ်တဲ့တော့မလူတွေအများကြီးကောင်းကြည့်ရတာကိုကျမကမြင်တဲ့အခါမှာကျမသိတာရငါကဤပိုးမှာသွားပြီးမှကျမက노ထားမှုကိုလောက်တဲ့သူဖြစ်တယ်အပြောင်းလဲကိုကျမတို့ကလောက်တဲ့သူဖြစ်ဖို့လိုတယ်ကျမတို့တနေအောင်မထိုင်နေလို့မရဘူး hallelujah 노ထားမှုကျမတို့ဒီညလာပြီးကျမတို့အဲ့ဒီရ fire ကိုရပြီးနောက်ကိုယ့်ရဲ့မျိုးတွေရက်ွက်တွေမှာပြန်ပြီးမီးရှို့ရမှာ hallelujah amen amen အဲ့ကျမအပေးချင်တဲ့သင်ဟာတယောက်တည်းမဟုတ်တင်ဟာဖျားနဲ့တူလို့ဖို့ဖြစ်တယ်Hallelujah, amen. Hey, Chima, bago pia chine. Lu tong miao tong sa de ma. Yine nao song lu miao pia ba si. Hallelujah. Pio chao nga no time go u sao ne de pia de. Hallelujah. Hallelujah, amen. Chima xie ni go ma ma de. Chima pio pia si. Chima lu atat ta de ma. Paya ke no time go sang a po lu a de. Hallelujah, amen.ကျမကြည့်တဲ့အခါမှာနော်ဒီ노ထမှုနဲ့ပတ်သက်ပြီး revival နဲ့ပတ်သက်ပြီးကျမနော်စင်ချင်နဲ့လေ့လာတဲ့အခါမှာဘာဖြစ်လို့노ထမှုတွေကရက်တန့်သွားတာလဲ노ထမှုတွေကဘာဖြစ်လို့နော်အရှိန်ဟုန်နဲ့ဆက်ပြီးမဖြစ်တာလဲဆိုရဲသူ့ရဲ့နော်အကြောင်းရင်းတွေကိုကျမတို့တွေ့ရတယ်ဘာဖြစ်လို့မ노ထတော့လဲဆိုရင်ပထမတစ်ချက်ကတော့အာပြောမယ်ဆိုရင်နော်ကျမတို့လူတွေကနော်ဥပမာအနေနဲ့ပြောမယ်ဆိုရင်ကျမတို့ဟိုထင်းပေါ့နော်ကျောရရွာတွေမှာထင်းထင်းထဲ့တယ်မီးအရန်တောက်တယ်ဒါပေမဲ့မီးကငိမ့်ခံငိမ့်လာပြီဆိုရင်ကျမတို့ကဒီဒီပဲလေထင်းထင်းရဲ့ဒီအစုံးမှာမီးကတသေးလေးပဲဖြစ်တော့တယ်ဟုတ်လားထင်းကဘာလို့ဆိုမီးတေခံနေပြီဆိုတော့မေပြီးပြာဖြစ်သွားမှလေမီးတသေးလေးပဲရှိတော့တာဟုတ်လားပြောမယ်ဆိုရင်ကျမတို့ကကြာလာတဲ့အခါမှာတတောင်တတာပဲဖြစ်လာတဲ့အခါမှာမီးကတဖြည်းဖြည်းငိမ့်လာအဲ့ကမှကျမတို့ကဘာလို့ရရလဲဆိုရင်ဘာလို့ရလဲအဲ့ထင်းမီးတတိလေးပဲကျန်တော့ဆိုကျမတို့အဲ့ပြာကိုခါရတယ်ဟုတ်မလားထင်းတုံးနေခါပြီးမှမမဟုတ်လားမဟုတ်တယ်နော်အဲ့လိုမဟုတ်ပြီးမှနောက်ထပ်ထင်းစားနဲ့ပြန်ပြီးမှကက်ပေးရတာဖြစ်တယ်တို့ပေးရတာဖြစ်တယ်မီးပြန်ညိပေးရတာဖြစ်တယ်ထင်းအပိုပြန်ထက်ထည့်ရတာဖြစ်တယ်တင်းနဲ့ကျမတို့တတတာထဲမှာလဲပြောမယ်ဆို노ထားမလို့ဖွင့်နေကျမတို့အသက်တာကိုဘာလို့ရမလဲ노ဆော်ဖို့လိုအပ်တယ်ဝိညာဉ်ရဲ့ဖြည့်ပေးခြင်းလိုအပ်တယ်ဟာလေလုယာအမေပြီးနောက်ထပ်ထင်းအတက်ပြောမယ်ဆိုနောက်ထပ်စိတ်အားကြီးခြင်းအတက်နောက်တစ်ခုနဲ့ကျမတို့ကညှိဖို့လိုအပ်တာဖြစ်တယ်ဒီနေ့ထင်းကတချောင်းထဲကတဖြည်းဖြည်းမီးတည်သွားတယ်အဲ့တော့ကျမတို့ဘာလို့ရလဲနောက်ထပ်ထင်းနဲ့အတက်တွေကိုပြန်ထည့်ရမယ်ကျမတို့တတအထဲမှာလဲနောက်ထပ်လူတက်စိတ်တက်နဲ့ဆံငတ်မအတက်နဲ့နောက်တစ်စိပြန်သွားဖို့လိုအပ်တယ်ဟာလေလုယာအမေအဲ့ကျမတို့노ထားဖို့ရန်အတွက်ကျမတို့ဘာလို့လဲဆိုတခါကြရင်ကျမတို့ကမီးကသေးလားကျမပြောပြချင်တယ်သင်ပြန်ပြီးမီးပြန်တောက်ဖို့လိုအပ်ပြီ hallelujah hallelujah amen နောက်ထပ်ဘာတွေ့ရသေးလဲဆိုရင်အချို့သောလူတွေကယနေ့ဘာဖြစ်လို့နော် no time မှုကြီးကြီးမားမားမဖြစ်ဘဲနဲ့ဘာဖြစ်လို့နည်းနည်းလေးပြန်ယော့သွားတာလဲဘာဖြစ်လို့နော် stuck ဖြစ်သွားတာလဲဘာကြောင့်မို့ဒီညမှာရက်တန့်သွားလဲဆိုအချို့သောလူတွေကကြတော့ဘာဖြစ်လဲဆိုရင်ပြောမယ်ဆိုရင်ကျမတို့အစိတ်မိလို့ဖြစ်တယ်ကျမတို့เนาะကျမတို့မြင်ဘူးမှာပါเนาะကျမတို့အစိတ်ခက်ခံရတာလေကျမတို့ကြားဘူးလေမလားအာဒီလိုမျိုးလက်ကင်ပွားနဲ့လေเนาะကျမတို့မြင်ဘူးတယ်ဟုတ်လားတခါလေးလုံးလိုက်တော့တစ်ခ
ခါတယ်မေ့ရောနော်ကျွန်တော်ပြောမယ်ဆိုဇကားဒီမှာတွေ့ဘူးရမလားတခါတည်းတယောက်ယောက်ကလာမယ်လာမယ်မှာနော်တခုခုလို့ဆိုတခါတည်းအစိတ်ကိုဟိုကနော်ရှူလိုက်တာလားမသိဘူးနော်တခါတည်းမေ့ရောတာတကယ်တမ်းပြောရင်ကျွန်မတို့အားလုံးကအစွမ်းအစာရှိတဲ့လူတွေဖြစ်တယ်အရင်ချင်းရှိတဲ့လူတွေဖြစ်တယ်ကျွန်မတို့လောက်ရင်ဖြစ်နိုင်တယ်ကျွန်မတို့လောက်ချင်အဖြစ်လက်အပြောင်းလဲတွေအများကြီးဖြစ်လာခဲ့တယ်အာမင်ဒါပေမဲ့ကျမတို့ကတခါခါကြိုက်အစိတ်မိသွားတယ်နော်ပြောမယ်ဆိုခဏလေးဟိုရက်သွားတာပေါ့နော် ice ဖြစ်သွားတယ်နော်အဲ့လိုမျိုးပုံစံဖြစ်သွားတယ်နော်အဲ့ဆိုတော့အချို့လူတွေကជីជីမလုပ်လို့ရတဲ့ဒါနဲ့ဖရဲခင်သုံးမယ်ဆိုတော့တည်တယ်ဘာကြောင့်မို့တချို့လူတွေကခဏ phrase ဖြစ်နေရလဲနော်ခဏရက်နေရလဲဆိုအစိတ်မိလို့ဖြစ်တယ်အဲ့ဒါကြောင့်မို့ကျမဘာလုပ်ဖို့လဲ no ဆိုဖို့လိုတယ် hallelujah ဘေးကလူပြောလိုက်နင် no ဆိုဖို့လိုတယ်Hallelujah. Amen. အဲ့ကျချိုလူတွေကဘာဖြစ်လဲအစိတ်မိခံရတချို့ကလည်းပြောတယ်လေဘလို့အစိတ်မိလဲသိလားဟဲနေအဲ့လောက်တော့လုပ်ဆရာမလိုပါဘူးနေအဲ့လောက်တော့စူးစမ်းဆရာမလိုပါဘူးတွားနေသူဖြစ်သွားမှာပါဘေးအရာကမှတွားနေသူမဖြစ်ဘူးနော်ဆရာမဆရာပြောတယ်ဆိုမျက်ပြင်အောင်မှတွားနေသူပေါက်တယ်ဆိုမှရှိဘူးဟုတ်လားရေလောင်းပေးမယ်နော်မျက်ခင်ကျမတို့ဂျပန်မျက်လေးတွေသိရမလားအဲ့ဒါတော့မှအရင်ကယူဆိုက်ရတယ်နော်တွားနေသူဖြစ်လာဆိုဘာမှမရှိဘူးအမြဲတဆုံးတစ်ခုဖြစ်လာဖွယ်နဲ့လုတ်ပေးလူရှိဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။အဲ့ကြောင့်မို့ကျမပြောပြပေးစေ။ကျမတို့ကိုကိုကို no ဖို့လိုအပ်တယ်။တချို့ကအစိမ့်မိနေ။ဟာအဲ့လောက်စူးစမ်းစရာမလိုပါဘူး။ညတကောင်ဖျားချောင်းတွားစရာမလိုပါဘူး။နော်တစ်ချိန်လုံးနော်ကျမတို့ခွင့်ရပေးယူစရာမလိုပါဘူး။ဖျားအတွက်အဲ့လောက်ထိလုတ်စရာမလိုဘူး။နင်မလုတ်လဲတခြားလူလုတ်မှာပါ။ဘာဖြစ်လဲဆိုဘေးကလူပတ်ဝန်းကျင်ကလူအချားတော့တည်င်းနေကကိုအဲ့လိုမပြောတဲ့ခါမှာတချို့ကနနေဒီခဏရက်သွားလူတွေရှိရပြောမယ်ဆိုရင်အစိတ်မိလို့ပြင်မလားပြည်ဖို့လိုနေပြီဟာလေလုယာမေအချို့လူတွေအဲ့လိုမျိုးကြောင့်မလို့ရက်နေတဲ့လူတွေရှိတယ် home stay တွေစားရမှာတည်ရဒါပေမဲ့နောက်ပတ်အားနဲ့အခု9လပိုင်းနဲ့ရောက်ရောဟာလေလုယာမေကျမတခြားလူကိုဟောတာမဟုတ်ပါဘူးတည်တဲ့လူတွေပဲဟောတာပါဟာလေလုယာအာမေတင်တော့အေးစစ်စစ်နေနေလို့ရှိရင်တော့တနစ်ပြန်ကုန်တော့မယ်ဟာဆရာမလည်းပြောတာလမ်းလိုက်တာမကြခင်6လပိုင်းဆိုနှစ်တဝက်ပြန်ကျိုးတော့မယ်လေစဉ်းစားကြည့်ဟုတ်တယ်မလားကျမတို့နှစ်စကကျမတို့ပေးထားတဲ့ယူပါယုံတွေပြည့်ဖို့ရနေအခုမြန်မြန်လေးပြန်နိုးထားမယ်ချိန်ရောက်နေပြီဟာလေလုယာမေတင်မေးစီမိနေတယ်ဆိုတော့မြန်မြန်ပြည့်စီမြန်မြန်စားရတော့မယ်ဟာလေလုယာမေပြန်နောက်တစ်ခုကဘာဖြစ်လို့တချို့တွေ노ထမှုရက်သွားတယ်ဆိုအိမ်ငိုင်းနေလို့ဖြစ်တယ်ပြရလို့နေမအိမ်ငိုင်းတော့နဲ့ hallelujah အမေအိမ်ပဲအိမ်များနေရတော့ကြောင့်မလို့အလုံးမဖြူဖြစ်နေတယ် hallelujah အမေယနေ့ကျမတို့ဘာလို့ရမလဲ awake လို့ရမလဲနော် no ဖို့လိုအပ်ပြီကျမပြပြချင်းနဲ့ကိုကိုကိုတော့မတော်ချင်းပါဘူးဒါပေမဲ့ကျမတို့ဘာလို့မတော်ချင်းလဲကိုကိုဆုံးမရမယ်တွားရမယ်Hallelujah. Amen. ကျမလည်းကိုကိုပြောတယ်ငါဒီလိုပဲနေလို့မရအောင်ငါအထဲမှာလားလာတွေအများကြီးရှိတယ်။ငါတာမန်လို့မို့ငါအောင်မြင်ရတူဖြစ်တယ်။ဒါကြောင့်ငါဒီလိုပဲနေလို့မရအောင်ငါပြင်းနေလို့မရငါကြိုးစားရမယ်။ငါစက်ကက်ရမယ်ငါဆုတောင်းရမယ်။ Hallelujah. Amen. ဒါ home stay သွားစားရမယ်။လူတွေကို follow up လုပ်ရမယ်။ Hallelujah. လူတွေကို phone call ရမယ်။အားပေးရမယ်။နှိုးဆော်ရမယ်။သူတို့ကိုလုံဆော်ဖို့လိုအပ်တယ်။ Hallelujah.အမေဒါကြောင့်ကျမဒီမှာရှိရညကိုမောင်မပြပြပြစေကျမတို့ဒီလိုမျိုးပဲနေလို့မရဘူးကျမတို့ဘာလို့ရမလဲကိုကို no ဖို့လိုအပ်တယ်အမေဘာဖြစ်လို့ no ထားမှုတွေရက်တန့်သွားလဲဒီအရာတွေကြောင့်ဖြစ်တယ်အဲကြောင့်ကိုဘေးအခြေအနေမှာရောက်နေလဲဆိုပြန်ဆန်းစစ်ဖို့လိုအပ်တယ် hallelujah အမေအာတင်ကအိပ်ပျော်နေရလားအိမ်ငိုက်နေရလားသို့မဟုတ်တင်နော်အခဏပြောသလိုပေါ့အစိမ့်မိနေလားဟုတ်လားအစိမ့်မိနေလားတချို့ကလည်းနော်အစိမ့်မိရတော့မဟုတ်တချို့ကလည်းတော်ပါပြီလေဆိုပါစိတ်ရှော့လိုက်တာလားကိုကိုပြန်ပြီးမှပြန်ပြီးဆန်းစစ်ပါကျမတို့ကိုကိုပြန်ဆန်းစစ်ဖို့လိုအပ်တယ်အာမင်ဆရာမဆရာအမြဲပြောတဲ့စကားတစ်ခုကျမအရင်ကြိုက်တယ်ကိုမညာတန်းဆန်းစစ်ကြည့်ဟာလေလုယာကျမလည်းကိုကိုဆရာမပြောတဲ့စကားကျမအရင်ဆွဲလန်းတယ်အဲ့ဒါကိုကိုပြန်ဆန်းစစ်တယ်မညာတန်းကိုဆန်းစစ်ဖို့လိုတယ်ဟာလေလုယာအာမင်မဟုတ်ရင်ကျမပြောပြချင်တယ်တင့်အားဖြင့်ပြောင်းလဲမဲ့သူတွေတင့်အားဖြင့်노ထလာမဲ့သူတွေတင့်အားဖြင့်ဖျားနိုင်ငံတော်အတွက်နေပြောင်းလဲလာမဲ့သူတွေကောင်းကြီးပြန်ဖြစ်လာမဲ့သူတွေအများကြီးလက်ရဆုံရှုံကုန်လိမ့်မယ်အာမင်ဒါကြောင့်ကျမတို့ဘာလို့ရမလဲ노ထဖို့လိုအပ်တယ်ဟာလေလုယာ
အာမင်အဲကျမတို့နိုးထားဖို့ရင်တော့ကျမတို့ဘာလုပ်ဖို့လဲဆိုစိတ်အားထက်သန်ဖို့လိုတယ်အာမင်ယနေ့ကျမတို့ကျန်နော်နောက်တစ်ခုဘာဖြစ်လို့တချို့တွေကနော်မနိုးထားတော့ဆိုနောက်တစ်ခုကဘာလဲဆိုလမ်းလွဲတော့လို့ဖြစ်တယ်နော်လမ်းလွဲတော့နော်ကျမတို့အဲကြောင့်ယေရှုကတိုးနော်60နော်တိုး100ရှိတယ်တကောင်ပျောက်သွားတယ်69ကောင်ကိုပြန်ပြီးမှตั๋วบี้เตเตจ๊ะๆสะแจมาท้าเลยปี้ปี่ยวแต่ตะกองโกเปลี่ยนต้องมาพังมะล่ะพังเลยจมารออาลองเลยเปี่ยวเนี่ยหลูไล่พังโพหลูอ่ะเตอาเมนอะยิงอ่ะจมารอเบี้มาถ่ายแค่ได้หลูดิอะยิงอ่ะจมารออนาคมาถ่ายแค่ได้หลูดิฮาเลลูยาอาเมนอะยิงอ่ะจมารอชื่อมาถ่ายแค่หลูจมารอปะเว้จมาชื่อหลูเปี่ยวเนี่ยโต๋ดิเปลี่ยนไล่พังโพหลูเลยပြောจี้เอาง่ามาตาวินชื่อเด้ပြောကြပျောက်နေတဲ့တိုးတွေငါလိုက်ပြန်ဖမ်းရမယ်ဟာလေလုယာအဲ့တော့ကျမပြောပြစေဒီအချက်လေးချက်ထဲမှာသင်ဘယ်နေရာရောက်နေလဲဘယ်စိတ်ရောက်နေလဲကိုကိုပြန်ဆန်းစစ်ရအောင်အာမင်အာမင်ကျမတို့အဲ့ဒါကိုပြန်ဆန်းစစ်ပြီးကျမတို့ပြန်ပြီးနိုးထားဖို့ရန်အတွက်ဖခင်လိုရှိတယ်ဟာလေလုယာအာမင်ယနေ့ဘာဖြစ်လို့ပထမဦးဆုံးအချက်ဘာဖြစ်လို့မနိုးထားတော့ရလဲနော်ယနေ့ကျမတို့ခရပြောတာအစိမ့်မိနေနော်အစိမ့်တင်နေတဲ့လူတွေနော်ဒုတိယတစ်ခုကပါလေဆိုရင်ထင်းပြီလို့ပဲနော်တပြေးပြေးနဲ့ငိမ့်တော့လေရှော့လာနော်စိတ်ရှော့လိုက်တယ်လို့အာနံပါတ်3ကတော့ပါလေဆိုရင်နော်လမ်းလွဲသွားတယ်သူခဏပြောတော့နော်တချို့တွေကျမတို့လည်းတစ်ခါခါကြာလမ်းလွဲတက်ပါတယ်ဟုတ်လားကျမတို့လည်းပြောင်းလဲတော့တစ်ခါတည်းအကုန်လုံးပြောင်းလဲတာမဟုတ်လမ်းလွဲပြီးပြင်ပြန်ရောက်လာတာအများကြီးရှိတယ်ဘေးကလို့ပြောငါနေပြောနေရတော့မဟုတ်ပါဘူးလို့ဟုတ်လားအဲကျမတို့လည်းဖြစ်တတ်တာဖြစ်တယ်ဟုတ်တယ်မလားတချို့ပျောက်လိုက်ပြန်ပေါ်လာလိုက်ပျောက်လိုက်ပြန်လာတခါခါတော့ရှိတော့ရှိနေနည်းနည်းကြာအင်းနော်အဲဆိုတော့ကို့အကြောင်းကိုပြောတာပါအာမင်အဲဆိုတော့ကျမပြပတ်ချက်ကိုကိုကိုပြန်ပြီးမှမညာတဲ့ပြန်ဆန်းစစ်ပါဟာလေလုယာအာမင်နိုးထားဖို့ရင်တော့ကျမတို့ဒီအရာတွေကယနေ့ကျမတို့ဖြစ်လေဖြစ်တာရှိတဲ့အရာတွေဖြစ်တယ်ဒီအရာကိုကျမတို့ပြန်ဆန်းစစ်ပြီးမှကျမတို့ကိုကိုပြန်ပြီးနိုးဖို့လိုအပ်ပြီဟာလေလုယာအာမင်အဲဆိုတော့စာရန်ကားတဲ့အလုံးလုံးတဲ့ခါမှာတဲ့နော်စာရန်ကဘယ်လိုမျိုးပုံစံနဲ့အလုံးလုံးဆိုအတင်းတော်ထဲမှာတဲ့နော်စာရန်ကအလုံးလုံးတဲ့ပုံစံဒီ၃ခုရှိတယ်ပထမဒီကတော့ drive ဖြစ်သွားအောင်လုပ်တာအဲဆိုတတောင်တတာနဲ့အော်တော့ပါငါဖျားချောင်းသွားပါတယ်ငါနော်အာရှာလုပ်ပါတယ်ဒီလောက်နဲ့ချိန်နဲ့တာဟုတ်လားဒါပဲတကယ်တော့အဲ့ထက်ပိုပြီးကြီးမားတဲ့အလုပ်ကိုလုပ်လို့ရသေးတယ်ဒါမဲ့စာရန်ကနင်ဒီလောက်လုပ်တာတော်ပါပြီနင်ဒီလောက်လုံနေတာเนาะအဆင်ပြေပါတယ်ဆိုမြတ်အဲ့မှာပဲရက်တက်လိုက်တာ drive ဖြစ်တာဟုတ်လားအာနင်အဲကျန်းစာလောက်မဖက်လဲကိစ္စမရှိပါဘူးနင်ဖျားချောင်းသွားနေတာပဲဟုတ်လားအာနင်အစာမရှောင်လဲကိစ္စမရှိပါဘူးနင်ဖျားချောင်းပုံမှန်သွားနေရပဲအဲ့လောက်လေးနဲ့ကျမတို့ကိုရက်တန့်စေအဲ့ drive spirit စာတန်ကလူတွေကို drive ဖြစ်အောင်လုပ်တာဖြစ်တယ်နောက်တစ်ခုကစာတန်က drive ဖြစ်သွားရင်သူ့ရဲ့နောက်တစ်ဆင့်ကပါ dead ဝိညာဉ်ရမှာတေသွားတဲ့အဆင်ဖြစ်တယ်ပြားကြောင်းတော့ပုံမှန်လာနေဒါပေမဲ့သူ့အဖြစ်ပြောင်းလဲတာနိုးထားတာနော်အတီးပွင့်မမြင်ရတည်းဘူးဆိုတော့ဒါ dead ဖြစ်နေတာအဲ့တော့ကျမတို့ကတတိထားဖို့လိုအပ်တယ်ကျမတို့အမြဲတမ်းကိုယ့်ကိုယ်ပြန်ဆန်းစစ်ကိုယ့်အဖြစ်အတီးပွင့်ကိုမြင်ကိုမြင်ရမယ် hallelujah အာမင်ဘေးရလူပြနေ့အဖြစ်အတီးတီးတော့မြင်ကိုမြင်ရမယ် hallelujah တင်ကတီးမတီးဘူးဆိုတင်ကတင်ကတေးနေပြီဖြစ်တယ်ဝိညာဉ်ရမှာအကြောင်းတင်တင်လို့မရအောင် hallelujah အတီးတီးဖို့လိုတယ်နောက်တစ်ခုစာရင်ကအတင်းတော့မှာနော်ဒီနောက်ထပ်ဒီ division เนาะ dividing ပြောမဆိုရင်စိတ်တဘောမတူအောင်ကွဲလွဲအောင်တောင်းတောင်းမတက်အောင်စာရင်အမြဲတမ်းလောက်တတ်တယ်အဲကျမတို့အဲ့ဒါကိုတတိထားဖို့လိုအပ်တယ်ဟုတ်လားအဲဆိုတော့ဒီ၃ခုကကျမတို့စာရင်ကအမြဲတမ်းသူ၃နဲ့လက်နက်ဖြစ်တယ်အဲ့ကျမတို့အဲ့ဒီအရာကိုကျမတို့ကတတိထားပြီးကျမတို့ကဘာလို့ရမလဲဆိုကျမတို့ရဲ့ no time အချိန်မရက်တန့်တော့ဖွင့်တယ်ကျမတို့ဂယုစရမယ့်အရာဖြစ်တယ် hallelujah အာမင်ဒီနေ့ကျမတို့ကရပါတယ်ရပါတယ်မဟုတ်မရဘူးချို့ရတယ် hallelujah အာမင်ကျမတို့လှုပ်ဆောင်ဖို့လိုအပ်တာဖြစ်တယ်အာမင်စာတန်ကဒါကျမအမြဲတမ်းကျမတို့ဆရာမလည်းပြောပါတယ်ယန်သူရဲ့လက်နဲ့ယန်သူရဲ့နီးပြူဟာကိုကျမတို့သိပြီးမှကျမတို့ကသူ့ထက်ရှေ့တကွက်ကြိုပြီးကျမတို့ကလှုပ်ဆောင်ဖို့လိုအပ်တယ်Hallelujah. Amen. အဲ့ဒီကျမ်းစာထဲမှာလဲယောရှုတို့စစ်တိုက်တဲ့အခါမှာဖျားတကယ်တိုက်တဲ့နီလန်းပြတယ်။ယန်သူရီကသူ့လာတိုက်လိုက်မယ်တဲ့။နင်ကအဲ့လိုတခါတည်းတမ်းမတိုက်နဲ့တဲ့။ယန်သူရီရှိမှာတဲ့ယောရှုကိုပြောတယ်။ယန်သူရှိမှာနင်တို့အဖွဲကရှုံးတဲ့ပုံစံနဲ့အရင်နည်းပြေးလိုက်တဲ့။ကျန်တဲ့အဖွဲတွေအားလုံးသူ့တို့မျိုးကိုသွားပြီးမှတခါတည်းမီးရှို့ပါဖျက်ဆီးပါတဲ့။ဒါဖျားတကယ်ကယောရှုကိုပေးတဲ့နီဖြစ်တယ်။
အဲ့ကျမတို့လေယနေ့ no time မှုအချိန်မတည်တော့ဘူး no time မှုဒီထက်ပိုပြီးကြီးလာဖွယ်အတွက်စာရမဏေရဲ့နီးပြဟာတွေစာရမဏေရဲ့ပြောမယ်ဆိုလက် let's သူ့ရဲ့ဒီဘောနော်ထောင်ချောက်သူ့ရဲ့လက်နဲ့တွေကိုကျမတို့သိပြီးမှယနေ့အဲ့ထဲမှာကျမတို့မကြောက်တော့ဘူးကျမတို့တမာတသိရှိဖို့လိုအပ်တယ် hallelujah အာမင်ဒါကြောင့်ကိုယ့်ကိုယ့်ရဲ့တတ်တော်ကိုယနေ့ဒီလိုပဲဆိုမနေပါနဲ့အချိန်တင်ရအောင် hallelujah အာမင်အမေပြောကြောင်ကအရှိန်တစ်ချက်တင်ဖို့လိုတယ်ဟာလေလုယာအမေယနေ့ကျမဒီမှာရှင်းညီကိုမောင်မတွေဒီကာလဟာယနေ့ကျမတို့ no ထားမဲ့ကာလဖြစ်တယ်ကျမတို့နော်ဒီအခုကာလမှာနော်ကျမတို့တခြားနိုင်ငံမှာနော် no ထားမှုဖြစ်နေသူတို့ရဲ့ worship ချင်းဆိုတဲ့ဟာကျမတခါခါဆိုမနဲ့ဆိုအဲ့ဒါဖွင့်ပြီးမှသူတို့နဲ့ live ပြီးမှဆုတောင်းတဲ့ဟာတွေရှိတယ်သူတို့က24နိုင်လုံး no ထားနေတာဖြစ်တယ်အဲ့ဒီဖျားကြောင်ကနော်နမီမိသွားလို့နော်နော်နမိမိသွားလာအခုလည်းရှိတယ်သူက24နိုင်စလုံးသူကနော် no ထနေတာအဲ့ဒါပါလေအတင်းတော့မှ no ထမှုဖြစ်တဲ့ခါမှာယနေ့အပြောင်းလဲတွေအများကြီးဖြစ်လာတာဖြစ်တယ်အဲ့ကျွန်တော်တို့အတင်းတော့လဲ no ထဖို့ရင်ဆံငက်ရအောင် hallelujah amen နောက်တစ်ဆင့်ကျွန်တော်တို့တွားဖို့ရင်တွေဖြစ်တယ်ကျွန်တော်တို့အတင်းတော့မှကျွန်တော်တို့ရဲ့အတင်းတော့ခေါင်းဆောင်ယူပါအောင်ကျွန်တော်တို့အတင်းသား10သိန်း hallelujah ရှိလာဖို့1 million hallelujah ရှိလာဖို့ amen mega church ဖြစ်လာဖို့Hallelujah. ကျမတို့တယောက်ထဲနဲ့တော့အဆင်မပြေဘူး။ကျမတို့အားလုံးရဲ့ no ထဘူးတဲ့ပဲနဲ့ပဲဖြစ်လာမှာဖြစ်တယ်။ Hallelujah. Amen. ဒါကြတဲ့နဲ့ကျမတို့က no ထမှုကိုစံငတ်ဖို့လိုအပ်တယ်။ Hallelujah. Amen. မိတ်ဆွေတိလာ no ထမှုဖြစ်လာတဲ့အခါမှာလေအတင်းတော်မှာလေစိရဲလို့ဆိုတယောက်မှမရှိတော့ဘူး။ no ထမှုဖြစ်လာတဲ့အခါမှာလူတွေအားလုံးဖခင်ရဲ့ကောင်းကြီးတွေပြည်လာတယ်။တမန်တော်ခင်မှာ노타모ဖြစ်တဲ့အခါမှာစင်းရဲတော့ဆိုမရှိတော့ချမ်းသာတဲ့လူအားလုံးကနော်တခါတည်းစင်းရဲသူတွေဝင်ငှပေးတယ်ပေးကမ်းတယ် support လုပ်ပေးတယ်ဖယားသားတော်အရှိန်နဲ့တိုးပွားတာဖြစ်တယ်အတင်းတော်မှာစင်းရဲတော့ဆိုရှိကုန်မရှိတော့လားကျမတို့အတင်းတော်노타모ဖြစ်လာတဲ့အခါမှာ hallelujah မြင်အောင်ကြိပါ hallelujah အလုတ်တမားဆိုကြားတော့မကြားဘူးတော့အားလုံးက boss တွေပဲမိတ်ဆက်လိုက်တာနဲ့ဘယ် brand ရဲ့ boss ဒီ brand ရဲ့ boss hallelujah မာစီတီရဲ့ boss hallelujah BMW ရဲ့ boss hallelujah အားလုံးကကြွေဝရတဲ့သူဖြစ်လာမယ် no time မှုရဲ့ကောင်းချီးရှိတယ်အဲကျွန်မတို့ဘာလို့ရမလဲ no time မှုစံငတ်ဖို့လိုအပ်တယ် no time ဖွင့်ရတဲ့ကျွန်မတို့တရားထဲမှာပြင်းပြတဲ့စိတ်အားထက်သမှုရှိဖို့လိုအပ်တယ် hallelujah အာမင်အဲကျွန်မတို့노타ဖို့ရင်တော့เนาะကျမတို့နံပါတ်1ကစာငတ်ဖို့လိုအပ်တယ်မိတ်ဆွေเนาะကျမပြောပြပြစေတမန်တော်ခေတ်ကာလပြီးသွားပြီအခုကတမန်တော်ခေတ်ကာလမဟုတ်ဒီကာလက saints ပြောမယ်ဆိုရင်ယုံကြည်သူတင်တဲ့ကျမတို့ကာလဖြစ်တယ် hallelujah အာမင်တမဟောင်းခေတ်ကာလမှာလဲအေလီယာအေလိရှဲတို့เนาะဖယားကင်ကြီးကြီးမအသုံးပြုတယ်သူတို့အားဖြင့်နိုင်ငံတွေမြို့တွေအများကြီးပြောင်းလဲဖြစ်သွားပြီတမန်တော်ခစ်ကာလာလည်းပြီးသွားအခုကတမန်တော်ခစ်မဟုတ်ကျမတို့ခစ်ဖြစ်တယ်ဟာလေလုယာဟာလေလုယာဒီကာလာမှာတင်းနဲ့ကျမတို့ရှိတဲ့မျိုးတွေရက်ွက်ကြမီးအောင်ရမယ်ဟာလေလုယာ노ထမှုတွေဖြစ်ရမယ်အာဆရာပင်ရောက်တဲ့မျိုးကတခါတဲ့ဟာလေလုယာလက်လျှောက်တော့တာနဲ့တခါတဲ့အားလုံးပြစ်လဲကုန်တာရက်ွက်လိုက်노ထလာတာအဲ့လိုဖြစ်လာရမယ်ကာလာရောက်ပြီအာဟာလေလုယာစီအနော်လက်တော်ရဲ့ homes ဲပဝင်းချက်တမျိုးလုံးကဝေါပြောင်းလဲတော့ဟာလေလုယာအမရှိတဲ့လူတွေအားလုံးအမရှိတဲ့လူတွေအားလုံးပြောင်းလဲဝိညာဉ်မျက်စိဝိညာဉ်သားတွေဖွင့်လာမယ်အဲ့လိုယုံကြည်ရမယ်ဟာလေလုယာကျမတို့ no time မဖြစ်လာတဲ့အခါမှာတချို့တွေမကောင်းတဲ့เนาะဒီအာဒီသူတို့ရဲ့ဗာလဲမကောင်းတဲ့ဒီဗာလဲညနိုင်ကတဲ့ပြည်ဘာတွေဘာတွေအကုန်ပိတ်ကုန်တာဖယားဝဲချီမွန်ကိုကိုယ်လာကြတာဖြစ်တယ်။ဒါသမိုင်းမှာရှိခဲ့တဲ့အရာကကျမတို့အလကားသိုံမဟုတ်ဘုရားကျမတို့ဘဝကိုဖြစ်စေချင်တာ။ဟာလေလုယာအာမင်။ no time မှုဆိုသိဖို့မဟုတ်ကျမတို့တတမှာဖြစ်ရမယ်။ဟာလေလုယာပြောချင်အောင်ငါသိတာဘယ်ဘဝငါမနေတော့ငါဖြစ်တဲ့ဘဝသွားမယ်။ဟာလေလုယာကျမတို့ကြွယ်ဝချင်းကြွယ်ဝချင်းကြားတော့ကြားတာများပြီမဖြစ်သေးတော့။အဲ့ဒါကိုမကြင်နဲ့နဲ့ဟာလေလုယာဖြစ်တဲ့ဘဝဒီကျမတို့တက်လမ်းဖို့လိုတယ်။Hallelujah. အာမင်ဘယ်နှယောက်တက်လန်းချင်းလဲ။အာ Hallelujah. အာမင်။ကျမတို့အတိတ်ဘဝမှာပဲအသက်မရှင်တဲ့ဖြစ်ချင်းမှာသွားရအောင် Hallelujah. အာမင်။ဆရာမဆာလည်းအမြဲပြောရယ်။အာဗြဟံက तू ကပြောပြတဲ့လူမဟုတ်သူကိုယ်တိုင်ကဖြစ်ပြတာ။
သူကိုယ်တိုင်ကဖြစ်နေတာကျမတို့လည်းပြောတဲ့ဘဝကနေဖြစ်တဲ့ဘဝကိုတွားဖို့လိုတယ်ဟာလေလုယာအမေကျမတို့ရှိရဲ့နေရာမှာကျမတို့တွားတဲ့နေရာမှာအပြောင်းလဲတွေဖြစ်လာဖို့ကျမတို့ကိုယ်တိုင်ဆောင်ရွက်ဖို့လိုအပ်တယ်ဟာလေလုယာအမေဒီနေ့ကျမစံစာတစ်ပိုက်ကိုထပ်ပြီးမှဖတ်စေချင်တယ်ဟာလေလုယာရှာခလာပါစေတယ်ကျမတို့ဟေရှာယအခန်းကြီး44အငယ်3ကနေ4ဟေရှာယ44အငယ်3ကနေ4ကျမတို့သူကဖတ်ရအောင်သင်းနှစ်တုံးရေငတ်တော်သူအပေါ်မှာရေကိုငါတွန်းလောင်း၍ပိတ်ချောက်တော်မြေကိုရေလွှမ်းမိုးစေမည်တင်းဤအမျိုးအပေါ်မှာငါဝိညာဉ်ကို၎င်းတင်းဤအနွယ်အပေါ်မှာငါကောင်းချီးမင်္ဂလာကို၎င်းငါတွန်းလောင်းမည်သူတို့ဒီလဲမိုးမခပင်ကဲ့သို့မြက်ပင်တဲတွင်ပေါက်ကြလိမ့်မည်ဟာလေလုယာဒီမှာအငဲသုံးပါပါရေငတ်တော်သူအပေါ်မှာရေကိုငါတွန်းလောက်ရသွေးချောက်တော်မြေကိုရေလွှမ်းမိုးစေမယ်တေးအမျိုးအပေါ်မှာငါဝိညာဉ်လိုကောင်းတေးအနွယ်အပေါ်မှာငါကောင်းချီးမင်္ဂလာလိုကောင်းငါတွန်းလောက်မယ်ဟာလေလုယာအာမင်ဒီကျမ်းစာပါရေငတ်တော်သူပေါ်မှာပြောမယ်ဆိုကျမတို့ရေငတ်တဲ့လူတယောက်ကရေတငုံငုံပဲတောက်တာမဟုတ်တခါတည်းဝါအကြီးကြီးတောက်တာဟုတ်တယ်မလားအဲ့လိုပဲကျမတို့လည်းနောထမှုတို့ကျမတို့ဆာငတ်ရမယ်ဟာလေလုယာဒီကလာမှာကျမတို့ဘာရီစာနေလဲတော့မသိဘူးဒီနေ့ကျမနှုတ်ကပတ်တော်တိုင်းဒီဒီပြောပြချင်တယ်ဒီကနေ့ကျမတို့နောထဖို့နဲ့ဆာငတ်ရအောင်ကျမမိသားစုတွေနောထလာဖို့နဲ့ဆာငတ်ရအောင်ကျမပဝင်းကြီးတွေနောထလာဖို့ဆာငတ်ရအောင်ဟာလေလုယာမလေးရှားနိုင်ငံဟာကျမတို့ရှိချားပြီးမျိုးလုံးကျွတ်ကယ်တင်ခြင်းရရမယ်ဟာလေလုယာအာမင်ကျမတို့ရှိချင်ပြည်မလေးရှားမှာရှိတဲ့မြန်မာလူမျိုးတိုင်းမြန်မာလူမျိုးတော်နေတဲ့တခြားလူမျိုးပြင်ပါဟာလေလုယာအာမင်နိုးထပြောင်းလဲတာဖို့ယူပါရုံရှိရမယ်ဆန္ဒရှိရမယ်ဟာလေလုယာအာမင်တစ္ဆာငတ်ရမယ်ဤတဲ့တဖျားကိုမဆာငတ်ဘူးနိုးထဖို့တမဆာငတ်ဆိုတင်တခြားဆာနေလိမ့်မယ်ဒီကနေ့ကျမတို့ဘာကိုဆာမလဲနိုးထဖို့နဲ့ဆာငတ်ရအောင်ဟာလေလုယာကျွန်တော်ရဲ့ခေါ်ချင်ကနိုးထဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအာမင်ကျမတို့ခေါ်ခြင်းကငြိမ့်ငြိမ့်နေဖို့မဟုတ်ရွှေ့ဖို့ဖြစ်တယ်အပြောင်းလဲတွေဖြစ်ဖို့ဖြစ်တယ်နိုးထမှုဖြစ်တဲ့အခါမှာဘသူမှအိမ်မှာငုတ်တုံမနေဘူးနိုးထမှုလောက်တဲ့သွားလုံးကရွှေ့နေတဲ့သူတွေဖြစ်တယ်ကျမ်းစာထဲမှာအေလိယတစ်မျိုးပြီးတစ်မျိုးရွှေ့တာဟာလေလုယာကျမ်းစာထဲမှာကြည့်ကြည့်လိုက်ယနေ့ယောဟန်တစ်မျိုးပြီးတစ်မျိုးမှသွားပြီးခရစ်တော်အကြောင်းပြောတာဖြစ်တယ်နော်အပြစ်အကြောင်းကိုပြောပြတယ်နောင်တရဖို့ပြောတယ်ပြီးယနေ့ချင်းပေးတယ်ယေရှုသူမွေးတဲ့အရက်မှာပဲသူနေတာမဟုတ်ဘူးအသက်30ပြည့်ရတဲ့ဖခင်ရဲ့တန်ရှင်တော်ဝိညာဉ်တော်သူ့ဘုမသွန်းလောက်နေတဲ့ခါတမျိုးပြီးတမျိုးမှာတွားပြီးမှနိုးထမှုကိုလောက်တာဖြစ်တယ်အဲ့အတိုင်းပဲဘသူလဲပြန်လို့လဲပေါလုတို့ပေတရုတို့လဲတမျိုးပြီးတမျိုးတွားတာဖြစ်တယ်ခြေဆန့်ဖို့လိုအပ်တယ်ပြောကြအောင်တဲ့ရဲ့ခြေတော်ကခြေဆန့်ဖို့လိုတယ်ဟာလေလုယာအာမင်ကျမပြပြချင်းတယ်ကျမတို့သွားဖို့လိုတယ်ကျမတို့အခုအိမ်မှာနေတာနည်းနည်းများနေပြီ home stay နေသွားဖို့လိုတယ် hallelujah amen follow up တွေသွားဖို့လိုတယ်ကျမ်းစာသွားတင်ပေးဖို့လိုတယ်တည့်ရကျမအိမ်မမှတ်တယ်ကျမဘာအိမ်မမှတ်လဲဆိုကျမဒီလရဲ့ပထမပတ်မှာကျမ၃ရက်ကျမအစာရှောင်ဒုတိယညမှာကျမအိမ်မမှတ်အဲ့ဒီအိမ်မကပါလို့ဆိုပေါ်လုံးကွင်းလောက်ကြီးတဲ့ဒီကြီးကြီးမှာလူတွေကစူးနေတာတရားဟောဆရာမရှိဘူးတဲ့တရားဟောမဲ့သူမရှိဘူးတဲ့ကျမကြည့်ရင်ဘသူမှလည်းတရားဟောမဲ့လူမရှိဘူးလားဆိုပြီးကျမအယမ်းစိတ်ပူတယ်အဲ့လူတွေတို့ကအဲ့နဲ့ကျမဘာလို့လဲဆိုကျမတော့ဟောမဲ့ဆိုပြီးကျမတော့ဟောတယ်တဲ့အဲ့ဒီအိမ်မက်ကိုမတ်တယ်ကျမလူကတယောက်နှောက်မဟုတ်ဒီဘောလုံးကွင်းလောက်ရှိတဲ့လူတွေသူတို့ကစောင့်နေတာဘသူသူတို့ကိုတရားဟောမလဲဆိုမှအများကြီးပဲအဲ့ဒီကကျမတိရဖရားကကျမကိုလူအများကိုနှုတ်ကပတ်တော်ဟောစီရှင်တယ်လူအများကစောင့်နေတာကျမတော့ခေါ်စရာမလိုအဲ့လူတွေကအဲ့ဒီကွေးမြင်မှာအကုန်ရှိနေတာစောင့်နေတာဘသူတလာပြီးတရားဟောမလဲဆိုမှအဲ့ဒီကိလေကျမဒီမှာရှင်ညီကိုမောင်မတွေကိုပြောပြပါစေတင်းကိုစောင့်နေလူတွေရှိတယ်တင်းတွားဖို့လိုတယ်ဟာလေလုယာအာမင်တင်းတွားပြီးပြောဖို့လိုတယ်ဟာလေလုယာအာမင်ဒီနေ့ကျမပြပြပြစီကျမတို့တတတဲ့မှာဖရာတစ်ခါယနေ့ကျမတို့ no ထမှုအတွက်ဆာငတ်ဖို့ဘုရားလိုရှိတယ်။ hallelujah အာမင်
no ta phwe de chamar lo sa ngat pi chamar lo phaya sia pye mya de sait ne taung mae soe chamar lo phaya de kin a lo lo sei ma phit de hallelujah hallelujah amen da chaw number 1 te da chaw no ta mo phit pwe tin ko rai sa ngat pho lo a de pyo jaw nga sa ngat me hallelujah hallelujah mae soe tin sa ngat da law phaya de kin tin ko pe ma phit de chamar lo yu pa yong ga le တလာရင်ကငါးထောင်ရောက်လာဖို့မဟုတ်တလာရင်ကတထောင်ရောက်ဖို့မဟုတ်ကျမတို့ရဲ့ဖယားခင်ခေါ်ထားယူပါရောကဘာလုံးတစ်ခုလုံးဖြစ်တယ်ဟာလေလုယာကျမတို့ရဲ့ထားရမယ့်ယူပါယုံကကျမတို့အားလုံးမှာထားတဲ့နဲ့ယူပါယုံကကဘာလုံးတစ်ခုလုံးအတွက်ကျမတို့ထားတဲ့နဲ့အာမင်ပြောကြအောင်ငါရဲ့ယူပါယုံကကဘာတစ်ခုစာဖြစ်တဲ့နဲ့ဟာလေလုယာဖယားကျမတို့အဲ့ဒီလူတွေအတွက်မတ်တက်ရက်စေတာဖြစ်တယ်။ဒါကျမတို့အဲ့လောက်ဒီ world wide vision ရှိဖို့လိုတယ်။ပြောကြငါ world wide vision ရှိရမယ်။ hallelujah အာမင်ကျမတို့ဖယားခင်က want to throw အတွက်ပဲယူပါဦးမထားစေချင်ဘူး။ hallelujah အာမင်အာအိမ်ထောင်ပြုပြီးသွားပြီးတော်ပြီးမဟုတ်ဘူး။အဲ့လောက်လေးလည်းမဟုတ်ဘူး။ဖယားခင်ကယနေ့မွေးကလေးတွေမွေးလို့ရတယ်ပြုစုလို့ရတယ်ဒါပေမဲ့ကျမတို့ဖခင်ကနောက်တက်တဆင်ဟာလေလုယာကပါတစ်ခုလုံးကောင်းကြီးရစေချင်တယ်ဟာလေလုယာအာမင်ဒါကြောင့်သင်ဆာငတ်တယ်ဆိုဖခင်ကသင်ကိုလှုပ်ပေးမှာဖြစ်တယ်ဒီနေ့ကျမတို့က revival အတွက်ကျမတို့ပြင်ဆင်ဖို့လိုအပ်ပြီဟာလေလုယာအာမင်ဆရာစော်လည်းပြောပါတယ်နောက်ဆုံးတော့ကာလာတဲ့နော်နောက်တစ်ခွနှစ်နှစ်လား10နှစ်လားလောက်ပဲမတည်တော့ကျန်တော့တယ်ကပါ prophet တွေအားလုံးလည်းအဲ့ဒါ prophet ပြုနေတာနော်တချို့ကလည်းပြောမှာပေါ့အေးဒီလိုမျိုးပြောလာတာကနှစ်ပေါင်းများစွာငါတို့ငငယ်ကလေးကြားတာကျမလည်းအဲ့လိုကုကုအတွေးဝင်လာတယ်ဟေးငါ note ဒီနောက်ဆုံးတော့ဂါလာလို့ပြောငါငငယ်ကလေးကြားတာပဲဘာမှလည်းမဖြစ်လာဘူးကျမတို့တွေးရတစ်ခါခါကြားရင်လေသိရမလားဆရာမဆရာတို့ပြောတယ်ပေါ့အမြဲတမ်းတွေးတယ်ရ95ရာခိုင်တော့တွေးပြီးတဲ့ဟာတွေပဲပြင်ပြန်တွေးတယ်လှုပ်ပြီးတဲ့ဟာတွေပဲပြင်ပြန်လှုပ်သက်တဲ့အချင်းရှိရယ်ဆိုတော့တကယ်မှန်ငါတို့ငငယ်တုန်းကလည်းဒီနောက်ဆုံးတော့ကာလာရောက်ခဏကြီးချီဆောင်ချင်းရောက်လာဒါပြောတာကြာဘာမှလည်းမဖြစ်လောက်ကျမတို့အဲ့လိုမျိုးနေပြီးပို့နေတယ်နော်ပို့နေတတ်တယ်နော်ဟုတ်လားဟုတ်တယ်ပို့နေတတ်တယ်ဒီကနေ့ကျမပြောပြပါစေအမြဲတမ်းမှာအသင့်အနေထားတွားဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီနေ့ပေးချင်ဖြစ်ဖြစ်မဖြစ်ဖြစ်ဒါပေမဲ့ကျမတို့တက်တာထဲမှာတော့ကျမတို့ကိုယ်တိုင်အမြဲအသင့် ready ရှိနေတဲ့အသက်တော်တော့တွားဖို့လိုအပ်တယ်Hallelujah. Amen. အဲကျမဒီမှာရှေ့လို့အခု no ထားဖို့ရင်အတွက်ကျမတို့ဘာလို့လဲပြင်ဆင်ဖို့လိုအပ်ပြီ။ကျမတို့စပြီးစာငတ်ဖို့ဘုရားလိုရှိတယ်။ Hallelujah. Amen. ဒီနေ့စာငတ်တဲ့လူဘုရားအမြဲတမ်းဖြည့်ပေးတာဖြစ်တယ်။တမန်တော်ခေတ်ကာလမှာလည်းတပည့်တော်တွေဟုတ်လား။120အထက်ခါမှာစာငတ်တဲ့တော်သူတို့ဘာလို့လဲဆုတောင်းတာဖြစ်တယ်။သင်လေး no ထားဖို့ရင်အတွက်သင်ဆန္ဒရှိရဆိုသင်ပြင်ဆင်နေလိမ့်မယ်။သင်ဆုတောင်းချက်ဖြင့်ပြင်နေလိမ့်မယ်။သင်အစားရှောင်ချက်ဖြင့်ပြင်ဆင်နေလိမ့်မယ်။Hallelujah. Amen. တည့်ရတတာတင်နှုတ်ကပတော်နဲ့ဖတ်ခြင်းနဲ့ပြင်ဆင်လိုက်မယ်။တည့်တတာကြီးထွားဖို့နဲ့ပြင်ဆင်လိုက်မယ်။လူတွေကိုအင်္ဂလိပ်သတင်းကပြောခြင်းနဲ့ပြင်ဆင်လိုက်မယ်။လူတွေကိုပြုစုခြင်းနဲ့ပြင်ဆင်လိုက်မယ်။ယနေ့တင်ဘာမှမလုပ်နိုင်ဘူးဆိုရင်တော့ယနေ့တင်노ထားဖို့ရတဲ့တရားတင်မရှိနေသေးဘူး။ယနေ့ဆန္ဒမရှိနေဘူးဆိုတာမြင်ရတယ်။တင်လုံနေတယ်ဆိုရင်တော့တင်ဆန္ဒရှိလို့ဖြစ်တယ်။ Hallelujah. Hallelujah. Amen. ယနေ့ကျွန်တော်ချမ်းသာထပ်ဖတ်ကြည့်ရအောင်။ကျမတို့နံပါတ်1ကျမတို့စာငတ်ဖို့လိုတာဖြစ်တယ်။ note ထားဖို့ရတယ်ကျမတို့စာငတ်ရမယ်။တိပေခန်းကြီးတင်ငယ်16ကိုကျမတို့ကြည့်ရအောင်။ note ထားဖို့ရတယ်ကျမတို့အသက်တာဘာဖြစ်ပဲလို့ရတယ်ဆိုရင်တန့်ရှင်းခြင်းရှိဖို့လိုတယ်။ကျမတို့တိပေခန်းကြီးတင်ငယ်16ကိုကျမတို့ဖတ်ကြည့်အောင်။အကြောင်းမူကားငါသည်တန့်ရှင်းတော်မူသောကြောင့်တင်တို့ဒီလဲတန့်ရှင်းခြင်းရှိကြတော်ဟုကြားစာလာတည်း။ hallelujah အာမင်ငါဒီတန့်ရှင်းတော်မူတော့ကြောင့်တင်းတို့ဒီလည်းတန့်ရှင်းခြင်းရှိကြလောဒီနေ့ကျမတို့ no ထားဖို့ရန်အတွက်ကျမတို့အသက်တာကိုကျမတို့ပြင်ဆင်ရမယ့်အရာကပါလေတန့်ရှင်းခြင်းဖြစ်တယ် hallelujah အာမင်ဒီတန့်ရှင်းခြင်းလို့ပြောတဲ့အခါမှာကျမတို့ခန္ဓာကိုယ်နော်ဒီနေ့ရေချိုးလာတာကိုပဲပြောတာမဟုတ်ပါဘူးကျမတို့အတွေးခေါ်တန့်ရှင်းဖို့လိုတယ်အတူတူစိတ်နှလုံးတန့်ရှင်းဖို့လိုတယ် hallelujah အာမင်ဒီကျမတို့နှလုံးသားတန့်ရှင်းဖို့လိုအပ်တယ် hallelujahကျမ်းစာမှာလေစိတ်နှလုံးကောင်းစားအရာရာမှာကောင်းစားမယ်တဲ့ကျွန်တော်မကောင်းစားတဲ့ကကျွန်တော်စိတ်နှလုံးမကောင်းလေလို့ဖြစ်တယ်ဟုတ်လားကျွန်တော်တဲ့အဒီယာကိုခဏခါပြောစရာလည်းမလိုဟုတ်တယ်မလားအဲ့ဆိုပြောပြပြစေကျွန်တော် no ထားမှုတဲ့ပြင်ဆင်တဲ့အခါမှာကျွန်တော်ရဲ့အပြင်ပိုင်းပြင်လို့ကျွန်တော်အသက်တာကျွန်တော်အတွင်းပိုင်းကိုလည်းပြင်ဆင်ဖို့လိုတယ်
Hallelujah. Amen. ဒီနေ့ကျွန်တော်တို့အသက်တာထဲမှာဒီနေ့တန့်ရှင်းခြင်းနေနဲ့ကျွန်တော်တို့ပြင်ဆင်ထားတယ်ဆိုကျွန်တော်တို့အသက်တာထဲမှာဒီနေ့ဖခင်노ထားဖို့ရတဲ့အသုံးပြုရတူဖြစ်လာလိမ့်မယ်. Hallelujah. Amen. Hallelujah. Amen. နောက်ထပ်တုတ်တန်ခန်းကြီး14အငယ်34ကိုလည်းကျွန်မတစ်ချက်ဖတ်စီခြင်း ਨੇ. တုတ်တန်ခန်းကြီး14အငယ်34. တွေ့ပြီတဲ့နော်တော့တန်ခန်းကြီး14အငယ်34ဖြောင်းမချင်းတရားဒီပီတာတို့ကိုချီးမြှောက်တတ်ဤဒုစရာဖြစ်မူကပီတာများတို့ကိုရှုံချတတ်ဤတဲ့ဒီနေ့နိုးထဖွယ်အတွက်တပီလုံးနိုးထဖွယ်အတွက်ဒီနေ့တပီလုံးတိုင်းတူပီတာအားလုံးကလည်းဖြောင်းမချင်းကိုပြင်ဆင်ဖို့လိုတယ်ဟာလေလုယာဖြောင်းမချင်းလို့ပြောတဲ့အခါမှာဒီနေ့ကျမတို့ဘယ်လိုမျိုးခံယူလဲတော့မသိဘူးဖြောင်းမချင်းဆိုတာကကျမတို့တတ်တာအဲထဲမှာဒီနေ့ကျမ်းစာထဲမှာကျမတို့ဘုသူအသက်တော်ကြီးတွေးလို့ရတယ်ရှမွေလာရှမွေလာကိုသူ့နာမည်ကိုပြောတာနဲ့သူ့ရဲ့အသက်တော်ထဲမှာ तू ဟာသူ့တိုင်းပြည်မှာရှိတဲ့လူတွေရဲ့နော်တိုးတွေစိတ်တွေနော်ဒီနွားတွေတစ်ခေါက်မှတော်လကားမယူဘူးသူ့နာမည်ကိုကြားနေတပီလုံးကအားလုံးကကြောက်တာဖြစ်တယ်ပြောမယ်ဆိုရင် तू ဟာဘတော်မှအမားမလုံဖြစ်တယ်မဟုတ်တာမလုံဖြစ်တယ်ကျမတို့တက်တာချင်းမှာဖြောင်းမဖို့လိုအပ်တယ်။ဟာလေလုယာ။သူများပတ်စံချီးပြီးပြန်ပေးပါ။အာမင်။မလိုရင်ရှောက်မချီးနဲ့။ဟုတ်လား။တဲ့ရဲ့နှုတ်ဖြောင်းမဖို့လိုတယ်။အသက်တာဖြောင်းမဖို့လိုတယ်။ဟုတ်လား။တဲ့ရဲ့ဖြောင်းမခြင်းကအရာရာမှာသင်ဟာဖြောင်းမတဲ့သူဖြစ်ဖို့လိုတယ်။အာမင်။ကျမတို့လုံဆောင်တဲ့ခါမှာလည်းဖြောင်းမဖို့လိုတယ်။ကျမကြားဘူးတယ်နော်ကျမတို့ဆဲလီတာတယောက်ပြောတယ်ဆမရေးတဲ့ကျွန်တော်နဲ့အလုပ်လုပ်တဲ့တယောက်ကတဲ့ဘာဖြစ်လဲသိလားတဲ့တထေးရှိမှဆိုအလုပ်တွေကိုတွက်လက်လုပ်ပြတာတဲ့တထေးလေးပြန်သွားရောတဲ့ဘာမှမလုပ်ဘူးတဲ့ကစတမာနဲ့လည်းကောင်းကောင်းလည်းမဆက်ဆံဘူးတဲ့ဟုတ်လားပစ္စည်းတွေကအလုံးဘယ်လိုမျိုးပြင်းနေပြတဲ့နော်ရှုံနေရှုပ်လိုက်တယ်အလုပ်လုပ်တယ်တဲ့အဲ့တော့ကျမကသူ့ပြောတယ်နင်းရနော်တဲ့တထေးရှိမှတမျိုးတဲ့တထေးမရှိတမျိုးတော့တဲ့နင်းနဲ့အဲ့တော့ငါအလုပ်တယ်နေ့တပါဆိုင်တယ်ဆိုသူပြန်ပြောတယ်တဲ့နော်သူနဲ့စကားများတယ်ပေါ့နော်သူပြောပြအဲ့ကျမပြောပြဖြောင်းမတယ်ဆိုတာကရှေ့မှာတစ်မျိုး၊ကိုယ်ရမှာတစ်မျိုးမဟုတ်ဘူးဟာလေလုယာအရှိတိုင်းဖြစ်တယ်ပြောကြငါအရှိတိုင်းဖြစ်ဖို့လိုတယ်ဟာလေလုယာအာမင်ယေရေကျမပြောကျမပြောပြဖြောင်းမချင်းဆိုကဖြောင်းမချင်းဆိုတာကတည့်တရာအဲမှာအရှိတစ်မျိုးကိုယ်ရတယ်မဟုတ်တည့်ဖြစ်ချင်းဖြစ်တယ်တည့်ရဲ့အမှန်တိုင်းအသက်ရှင်မှာHallelujah. Amen. တထေးရှိနော်အမလေးတွက်လက်ပြပြီတထေးမရှိနော်နော်အဲ့လိုမျိုးမဟုတ်ဘူးသေတရာထဲမှာဖြောင်းမဖို့လိုအပ်တယ်တချို့ကဆရာဆရာမတွေလာပြီးဆိုတော့ဘာလုပ်လဲဆိုသူတို့ကတခါတည်းဆက်လိုက်နေပါလိမ့်မြည်ပါညီဖယ်လိုက်တာအမှုတော်ဆောင်နေလာပြီဆိုတော့ဟလာကိုင်းနေပါလိမ့်ဖယ်လိုက်တာအရက်ဒီပါလိမ့်မတောက်ဘောဆရာဆရာမတွေမရှိဘူးဆိုကြိုက်တယ်လို့တောက်ချင်တာတောက်နော်လှုပ်ချင်တာလှုပ်အဲ့လိုလိုလည်းရှိတယ်ဖြောင်းမတယ်ဆိုတော့ကရှစ်မျိုးကွယ်ရမို့တမျိုးမဟုတ်အဖြစ်တိုင်းအမှန်တိုင်းအတက်ရှင်တာဖြစ်တယ်။ဟာလေလုယာမင်းတချို့ကတထေးရှိမှဆိုရင်တော့အရန်လိမ်မှာတထေးမရှိဆိုပတ်စံနေယူတာခိုးတာခိုးတာခိုးတာအဲ့ဒါမဟုတ်ဘူး။ကျမတို့ပတ်ဝန်းကျင်မှာမြင်ဘူးမှာပါအဲ့လိုမျိုးတွေလုပ်တယ်။ကျမပြောပြတင်ရောပြီးမလုံနဲ့။အာမင်။နိုးထမှုကိုလုပ်တဲ့အခါမှာလိန်နာညာတာဖြစ်လဲတိတ်သွားမှာစိုးလို့တမန်တော်ခင်မာလေတမန်တော်အခန်းကြီး9မှာကြည်လိုက်အာနနိနဲ့ရှဖိဘိတ်သိရှိရဝိညာဉ်နဲ့ပြေးဝိညာဉ်နဲ့ပြေးဝါတဲ့ပေတုရှိမှာသွားပြီးမှမလိန်လိုက်မိတာမပြေးလဲကိစ္စမရှိပါဘူးမလိန်နဲ့ဗောဟုတ်တယ်မလားဒါပေသွားလိန်မှာလဲတိတ်သွားတာမိမထင်နေရလဲအမလေး तू ကမျက်နှာပြုံးပြုံးနဲ့တွားလာတာသူယောက်ျားချီးမြောက်မထင်နေတာပေတုပြောလဲနင်ပတ်စံဖွဲ့ထားတည်မလားဆိုမဟုတ်ဘူးလိန်တာလေသူမိမလဲလိန်တာအေးနင်လည်းတခါတည်းနင်းယောက်ျားနဲ့သူသွားရမယ်တခါတည်းသေးတာနင်းယောက်စလုံးနှလုံးသိလားဖြောင်းမကျမပြောချင်တာနိုးထမှုဖြစ်လာဖို့နဲ့ကျမတို့ပြင်ဆင်တဲ့အခါမှာတန်ရှင်းချင်းကိုပြင်ဆင်ဖို့လိုတယ်ဖြောင်းမချင်းကိုကြိုပြင်ဆင်ဖို့လိုတယ်စာငတ်ချင်းရှိဖို့လိုအပ်တယ်မဟုတ်ဘူးဆိုရင်အဲ့ဒီနိုးထမှုတွေမှာသင်ခံနိုင်မှာမဟုတ်အဲ့ကျမတို့ဘာလို့ပြင်ဆင်ဖို့လိုတယ်အာမင်ဒီနေ့ကျမပြောချင်노ထဖွဲ့တဲ့တင်ပဝင်းကျမတဲ့အလုတ်ထဲမှာ노ထဖွဲ့တင်ဟာစံပြပုံကိုဖြစ်ရမယ်တင်အလုတ်ထဲမှာတင်ဟာခေါင်းဆောင်ဖြစ်တော့ဘုတင်စံပြပုံတက်တည်ပြနိုင်ဖို့လိုတယ်
ဟာလေလုယာအာမင်ကျမမလေးရှားမှာစရောက်ခဲ့ကျမလုံသုံးခုပဲလုံဘူးတယ်တလောက်ကတော့10လလုံးတယ်နောက်တစ်ခုက3လလုံးတယ်နောက်တစ်ခုကတော့ဟိုပါဗလဲဒီမှာ Sunday School မှာနော်အဲအလုပ်တာတလခွဲပဲကျမလုံဘူးတယ်လောက်တိုင်းမှာကျမအကောင်းဆုံးလုံးတယ်ကျမမခိုးဘူးမကပ်ဘူးအကောင်းဆုံးစူးစားတာဖြစ်တယ်အဲ့ဒီကဗာလဲအလုပ်ထဲမှာတင်အောင်ဥဆောင်တဲ့သူဖြစ်လာမှာအဲ့ဒီလူတွေကိုတင်ပြောင်းလဲမှာနိုးထစေမှာဖြစ်တယ်Hallelujah. တချို့ပြောရဆမရဲကျွန်တော်ဖျားကြောင်လာဖို့ခေါ်တာပဲဒါပေမဲ့သူခေါင်းမမလိုက်ဘယ်လိုက်မလဲကျမတို့ရအသက်တာပုံတက်တယ်မဖြစ်ရင်ဟုတ်လားဒဲပြောပြီနော်ဟုတ်တယ်မလားတကယ်ကျမတို့ပေါ်ဝင်ခြင်းကလူတွေဖျားကြောင်မပြောလို့မလိုက်တာလဲခေါ်ရင်ဘာကြောင့်မလို့မပါလာတာလဲတင်းကပုံတက်တယ်မရှိတာအဲ့ဒါဆိုပေးပဝင်ခြင်းကဘလို့လို့တင်းကိုကြည့်ပြီးအားကြမလဲဟုတ်တယ်မလားဒါပေမဲ့တင်းကပုံတက်တည်ရှိတယ်ကောင်းကောင်းနေတယ်ကောင်းကောင်းထိုင်တယ်ယူပါယုံရှိတယ်ဆရာတက်တယ်နဲ့ယနေ့တင့်ဟာသူတို့အတွက်စံနမူနာဖြစ်တယ်ဆိုသူတို့တင့်ကိုတင့်နောက်ကိုလိုက်ကိုလိုက်တယ်စိတ်ချမခေါ်ချင်အောင်မတခါလေးလိုက်မှာဘာဖြစ်လို့လဲစံပြဖြစ်လို့ဖြစ်တယ်အဲတင့်ရဲ့ပဝင်ချက်တဲ့အလုပ်ထဲမှာယနေ့တင့်ဟာယနေ့စံနမူနာဖြစ်ဖို့လိုအပ်တယ်အင်းကျမပြပြပေးစီကျမတို့ရှိတဲ့နေရာမှာ노ထားဖွင့်နေကျမတို့အတ္တတာဟာတန်ရှင်းတဲ့အတ္တတာဖြောင်းမတ်တဲ့အတ္တတာရှိဖို့လိုတယ်ဖျောက်ဆာငတ်တဲ့အတ္တတာရှိဖို့လိုအပ်တယ်ဟာလေလုယာအာမင်အဲ့ဒါမှတာလင်တင့်ကိုကြည့်ချရပြီသူတို့ဖျားကိုမြင်လာမှာဖြစ်တယ်ဟာလေလုယာအာမင်နောက်တစ်ခု노ထားဖွင့်နေကျမတို့ဘာလို့ရမလဲမျိုးစီချေးဖို့လိုတယ်ကျမ်းစာကျမ်းစာဖတ်ကြည့်အောင်ဟာလေလုယာဂလာတိအခန်းကြီး6အငယ်9ကနေကိုကျမတို့ဖတ်ကြည့်အောင်ကလာဒီအခန်းကြီး6အငယ်9ကနေကိုတွေ့ပြီဆိုကျွန်တော်တို့ကဖတ်ရအောင်အလွဲမယူကြနဲ့ဖျားခင်ဒီမထစ်မမင်ပြုတ်ချင်းကိုခံတော်မမူလူဒီမျိုးစေ့ကျဲဒီအတိုင်းအတီးနံကိုရဲရလိမ့်မည်မိမိဇာတိပဂတိ၌မျိုးစေ့ကျဲတော်သူဒီဇာတိပဂတိအပြစ်ပုတ်ပြတ်ခြင်းအတီးနံကိုရဲရလိမ့်မည်မိဝိညာဉ်ပဂတိ၌မျိုးစေ့ကျဲတော်သူဒီဝိညာဉ်ပဂတိအပြစ်ထာဝရအသက်ရှင်ခြင်းရရလိမ့်မည်ငါတို့ဒီအားမလျှော့စိတ်မပြတ်ပဲကောင်းတော့အကျင့်ကိုကျင့်ကြကုန်အပ်ထို့တို့တည်ကြည်၍ကျင့်လင်အချိန်တန်ကာရောကာလ၌အတီးနံကိုရရလိမ့်မည်ဟာလေလုယာအာမင်နောက်တစ်ခုကပါ노ထားဖွင့်နေကျွန်မတို့မျိုးစေ့များများချေးဖို့လိုတယ်ဟာလေလုယာအာမင်မျိုးစေ့ချေးတယ်လို့ပြောတဲ့ခါမှာပတ်ဆက်ပဲကျွန်မပြောစင်ညာမဟုတ်ပါဘူးပတ်ဆက်လည်းသင်ချေးဖို့လိုတယ်ဟုတ်လားကာလလိုက်ကျွန်မတို့ချေးဖို့လိုအပ်တယ်နောက်တစ်ခုပါနှုတ်ကပတ်တော်မျိုးစေ့ကိုကျဲဖို့လိုတယ်။ Hallelujah. Amen. ကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်နှုတ်ကပတ်တော်မျိုးစေ့ကိုကျဲဖို့လိုတယ်။ဖခင်ကောင်းမြတ်ခြင်းကိုကျွန်တော်ပြောဖို့လိုအပ်တယ်။ Hallelujah. ကျွန်တော်တို့ထိတွေ့တဲ့လူတွေကိုဖခင်အတွက်ဆက်ကပ်ဖို့ဖခင်နဲ့ပတ်သက်တက်ကြွဖို့တောက်လောင်ဖို့မျိုးစေ့ကျဲပါ။မိတ်ဆွေတင်းစီမာလေအကန့်အသတ်မျိုးစေ့ရှိတယ်။အဲ့ဒါပါလေတီးလား။တင်းပါဇက်ဖြစ်တယ်။Hallelujah. Limitless blessing ကသင်ကိုယ်တိုင်ဖြစ်တယ်။ Amen. Limitless blessing ဆိုပြီးမှဩနော်ပတ်စံဟိုဗာလဲဒေါ်လာတန်လေးတခါတည်းအိမ်နဲ့ဟလာ luggage အပြင်နဲ့အဲ့ဒါလာပေးရဝဲမမြင်နဲ့အဲ့ဒါသုံးရင်ကုန်သွားမှာ Limitless ကောင်းချက်သင်တတာဖြစ်တယ်။သင်ရဲ့ပါဇက်က Limitless ကောင်းချက်ရှိတဲ့သူဖြစ်တယ်။သင်နှုတ်ကနေပြောတဲ့အရာကလူတွေတဲ့ကောင်းချက်ဖြစ်စေတယ်။ဒါကြောင့်ပြောဖို့တော့မပြင်းပါနဲ့။များများပြောဖို့လိုတယ်ဟာလေလုယာမေတွားချေးဖို့လိုတယ်ဟာလေလုယာတင်တိလာကျမတို့တနည်းအားကိုတွားပြီဆိုရင်ကျမတို့အဲ့နေရာမှာကျမတို့နှုတ်ကနေပြောတဲ့အရာကမျိုးစေ့ချင်းတာဖြစ်တယ်ကျမတို့ home stay တွားတယ် home stay မှာတွားပြီလူတယောက်ကိုကျမတို့တွားပြီစကားပြောတဲ့အရာကမျိုးစေ့ချင်းနေတာဖြစ်တယ်အဲ့ကျမဘာကိုပြောရချင်လဲကျမတို့နေ့တိုင်းမှာအသက်ရှိတဲ့အခါမှာဒီနေ့ဘာကိုကျဲဖို့လိုတယ်နှုတ်ကပတ်တော်မျိုးစေ့ကိုကျဲဖို့လိုတယ်ဟာလေလုယာNo ta po so a chimor no ka ni mya mya pyo po lo de lu ri ko no so po lo de lu ri ko lauk kha po lo a de hallelujah amen da cha myo si twa che de kha ma yin ni aim ma be ma che ba ne amen aim ma lu ma shi u aim ma jo tiao the ni de phwe de no niao the ni de phwe so no lu ma shi u aim ma che lo mya be ma twa che ya ma le lu shi ni ya twa che po lo de siya yuring ha bungi pyo de lo bo တချို့ငါဖမ်းချင်တယ်တဲ့
ရေချိုးခတ်မှငါမရှိဘူးနားလည်လားမသိဘူးနော်ကျွန်တော်ကလူများတငါတယ်ဖြစ်မှာတမန်တော်ဖြစ်မှာအကြီးကျယ်ပါဆက်ပဲမပြောနဲ့တွားဟာလေလုယာသင်ချင်တော့ကမတွားပဲအိမ်မှာရေငါမရှိဘူးသင်တွားဖို့လိုတယ်ဟာလေလုယာအမေကျမတယောက်ကိုချက်ပြီးမိကျမကိုကျမမောင်းတာဖြစ်တယ်တွားတယ်ဟာလေလုယာအမေမနေ့ကလည်းတွားတယ်ဟာလေလုယာဒီနေ့လည်းထပ်တွားအောင်မယ်ဟာလေလုယာအမေလိုက်ချေးဖို့လိုတယ်နေရာတကမှာအမေကျမပြောင်းလဲခါစားကနော်ကျမဘူကိပင်တန်းကိုတွားတယ်အဲ့တော့ကျမမယုံကြည်သူအမတယောက်ကိုကျမမျိုးစေသွားချေးတယ်မယုံကြည်သူအမအဲ့တယောက်ကိုကျမသွားချေးတာကျမတမန်တော်လေးဖြေရနောက်ဆုံးကျန်းစာကြောင်းဒီနောက်ဆုံးလာဆိုတမန်တော်လေးဖြေခံနီးလာအဲ့နဲ့ကျမဆင်မဆာတော်မေးတယ်ဆင်မလို့အဲ့လူတယောက်ကိုသွားပြီးမှကျန်းစာသတင်ပေးရကျမမတွားချင်တော့ဘူးလို့သူစီသွားရလို့ယထာနခါစီးရလမ်းတုံးခါလျှောက်ရတယ်အသွားပြန်ဆို6ကြိမ်လမ်းလျှောက်ရတယ်ယထာ4ခါစီးရတယ်မတွားချင်တော့ဘူးနော်ပတ်စံလဲကုန်တယ်သွားရင်မောက်ကလည်းယူသွားပေးရသေးရနော်တိတ်မကင်ဘူးပြရလေလူကလည်းတက်ရောက်တယ်အဝေးတွားရတာလေနော်အဲ့တော့ကဆိုကျမတို့ယထာလမ်းလျှောက်ယထာစီလမ်းလျှောက်ရတယ်အဲ့လိုမျိုးလုပ်ရတော့အဲ့ဆိုဆမဆာတော်ပြောတယ်ကျမဆမဆာတော်ပြောတယ်တွားပါတဲ့ဘာပဲဖြစ်ဖြစ်တဲ့နင်တိုးတက်တာပေါ့တဲ့တက်ရောက်လည်းနင်သေးချာ follow up လုပ်တဲ့ကျမစိတ်ထဲမှာဟေးဆမသူလည်းပတ်စံပေးတာလည်းမဟုတ်ဘဲနဲ့ငါတကုံတွားရတာစိတ်ထဲမှာလေဒါမဲ့ကျမပြန်ဆုံးပြတယ်ဟေးဘာဖြစ်ငါခေါင်းဆောင်ငါ့ကိုချစ်တယ်ငါ့ကိုဖြစ်စီချင်လို့ပါအမြဲတမ်းကျမ positive ပြန်ပြီးမှကျမယူတယ်အမြဲတမ်းခေါင်းဆောင်ပြောအဲ့ဒါတွားချေးတယ်အဲ့တယောက်တွားချေးတယ်ပန်းတိုင်းတွားတာကျမတကယ်တမ်းပြောရင်လေအဲ့နောက်ဆုံးလာဆိုတမန်တော်ဖြေတယ်လားကိုယ်လည်းကျမ်းစာတစ်ခါမှဖတ်ဘူးတာမဟုတ်နော်ကျမ်းစာကြောင်းတက်မှတမန်တော်ဖြေရမှာအမလေးတမန်တော်ဖြေရသိတဲ့အတိုင်းပဲနော်စာကကိုယ်လည်းအရင်မရဘူးလေနော်ကောင်ကြက်ရမှာဒါပေမဲ့သူ့လည်းအချိန်ကတော့ပြေးရမယ်ဆိုတော့ကျမဆုံးဖြတ်ချက်ချကြက်ရတာတော့ကြက်သွားလဲသွားတယ်နောက်ဆုံးမှအဲ့ဒီလူတယောက်ဖြစ်နှစ်ယောက်ပြောင်းလဲလာနှစ်ယောက်နဲ့၃ယောက်၃ယောက်နဲ့၅ယောက်ဟာလေလုယာအာမင်အချိန်မှလူရဲ့ကျမအသက်20ဆိုရင်တော့တခါတည်းအမှ home stay မှာ27 22ဆိုအဲ့ home stay ကအကြီးဆုံး home stay ဖြစ်လာတာဖြစ်တယ်တင်တန်းတော့လုံးလိုက်သေးတယ်အဲဟာလေလုယာအာမင်ကျမဘာကိုပြောပြချင်လဲကျမတို့အသက်တာထဲမှာလူတယောက်ကိုသွားပြုတ်ဆူတာအထင်မသေးနဲ့အဲ့ဒီလူတယောက်အဖြစ်ကျမအမြဲတမ်းပြောရမျိုးစေ့တစ်စရာအပင်ကြီးတစ်ခုဖြစ်လာနိုင်တယ်ဟာလေလုယာအခုဘူကိပင်ဒန်တို့အင်ဘီရိုနော်အဲ့ဒီဖက်ကလူတွေအများကြီးဖျားကြောက်လာတာကျမအရင်သွားချေးခဲ့တာဖြစ်တယ်အဝေးဆုံးမှာကျမဟိုမစဲအဲ့တုန်းကဆမစာရာကအမြဲတမ်းအားပေးတယ်များများခေါ်လူများလိုက်ဘတ်ကငါပေးမှာအဲ့လိုပြောရကွာတကုံစူးစားတာဒါကျမကတထေပြောတယ်လာခေါ်လာခေါ်လာပစံကျမကူပေးမယ်ကုံတော့30တော့ကုံအဲတုန်းကနော်30 40နီးပါးကုံကျမပေးပေးနေငါချက်ကိုလည်းမရှိဘူးလောက်ထိအများကြီးပေးဖို့တမဲပါလို့လဲရောင်းခေါ်လိုက်ကျမလည်းအားပေးကုန်ဘာဖြစ်လဲငါချက်ပေးပေးတယ်ကျမအရင်ရှိလို့မဟုတ်တမဲကျမပါလို့မျိုးစေ့သွားချေးတာဖြစ်တယ်တမလာဖို့လို့လေလူတွေဟာလေလုယာအမေလူတွေကပြောင်းလဲစီချင်တဲ့တွားမျိုးစီချေးဖို့လိုတယ်တထိုင်နေလို့တော့ဘာမှဖြစ်မလာအောင်ငါပဲကျမပေးချင်တယ်တယောက်ဆိုလဲတယောက်တွားချေးပါအဲ့ဒီတယောက်ကဟာလေလုယာဖယားတစ်ခါကြီးမတုံးပြလို့ဖြစ်လာနိုင်တယ်ရေဟပ်ပုန်ကြီးလည်းဖြစ်လာနိုင်တယ်ဟာလေလုယာဂျွိုင်းစ်မေယာလည်းဖြစ်လာနိုင်တယ်ဘန်နီဟင်းလည်းဖြစ်လာနိုင်တယ်ဟာလေလုယာဒါကြောင့်မို့လူတယောက်တည်းကိုပဲကျမတို့အထင်မသေးနဲ့အဲ့ဒီတယောက်ကကဘာကြီးကိုအပြောင်းလဲပြူနိုင်တယ်တမရတွေလည်းဖြစ်လာနိုင်တယ်ဟာလေလုယာအာမင်ဒါကြောင့်မျိုးစေ့သွားကျေးပါဟာလေလုယာအာမင်ယေရေအဲ့ဒီကျေးတဲ့အတိပွင့်ကိုသင်မြင်ရလိမ့်မယ်ဟာလေလုယာအာမင်အဲ့ကျမကအမြဲဘာချင်းရှိတခုခုဆိုကျမသွေးတဲ့အရာအမြဲခေါင်းဆောင်တွေပြောပြတတ်တယ်လှုပ်တဲ့မလှုပ်တဲ့ဘာဖြစ်ဆိုကျမတို့သွေးတဲ့အရာနဲ့ခေါင်းဆောင်တွေတွေးတယ်ဘာတော့မတူကျမတို့ထင်တာကျမအရင်တော်ပြီပေါ့အရင်ထက်မြတ်ကျော်တွေ့ရနော်တဖက်ခေါင်းဆောင်တွေပြန်တော့မေးတယ်ဘာနော်မိုးနဲ့မြေရေနဲ့စီနော်တကကကျမတို့ပေါက်ကရတွေ့သက်တယ်ဟုတ်တယ်ကျမပါပါဝင်ဒါပေမဲ့ကျမအမြဲနဲ့ဘာလို့ကျမတွေးတာမှန်လားမမှန်လားအမြဲနဲ့ကျမနော့ကပတ်တော်နဲ့ချိန်တယ်ပြီးရင်ခေါင်းဆောင်တွေအမြဲနဲ့မေးတာဖြစ်တယ်အဲ့ချိန်မှာကျမအမြဲနဲ့အဖြေမှန်ကိုရတာဖြစ်တယ်ဟာလေလုယာအမေအဲ့တော့ကျမခေါင်းဆောင်ပြောလိုက်ကျမအမြဲလိုက်လို့တယ်အဲ့ဒီလိုက်လို့လိုက်လို့နဲ့ကျမအများကြီးတိုးတက်လာတာဖြစ်တယ်
Hallelujah. Amen. နောက်ဒီမှာရှေ့ညကိုမောင်မတွေလည်းပြောပြပြစေကျွန်တော်တက်တာထဲမှာဖယားတခင်တင့်ကိုပေးထားတဲ့ခေါင်းဆောင်တွေကိုမထိမမပြူနဲ့တင့်ကိုပေးထားတဲ့ခေါင်းဆောင်တွေကတဲ့အတွက်နောက်တစ်ဆင့်တက်ဖို့ရဲ့အတွက်အမြဲတမ်းသူတို့ကတင့်ကိုဆွဲတင်ပေးနေတဲ့လူတွေဖြစ်တယ် Hallelujah. Amen. ဒီဒီကျွန်တော်ဒါကြောင့်မျိုးစေ့လိုက်ချဲပါရက်ွက်တိုင်းကိုလိုက်ချဲပါ Hallelujah. ပြောကြောင်ငါရက်ွက်တိုင်းကိုငါချဲတော့မယ် Hallelujah. Amen. ခံစစ်မလုံးနဲ့တိုက်စစ်လုပ်ပါHallelujah. Amen. ကျမတို့ကျူးကျော်ဖို့လိုတယ်။နော်။ကျမတို့ရန်ကုန်မှာကျူးကျော်တယ်တိတ်မကြိုက်ကြအောင်နော်။ဒါပေမဲ့ကျမပြောဝိညာဉ်ရမှာကျမတို့ကျူးကျော်ဖို့လိုတယ်။စာရဏောင်မတရားနေ့တိုင်းကျူးကျော်နေတာ။ကျမတို့လည်းပြန်ကျူးကျော်ဖို့လိုအပ်တယ်။ Hallelujah. Amen. တခါခါချင်းတိတ်ပစက်ထဲမှာရှိတဲ့သိုးတွေကျမပြန်ဆွဲဖို့လိုတယ်။ချင်းတိတ်ကိုနှစ်ချက်သုံးချက်သီးလိုက်ဖို့လိုအပ်တယ်။ Hallelujah. ဒါဝိတ်လည်းမရဘူးသူ့သိုးလာထင်းတခါလေအဲ့ချင်းတိုက်တဲ့ဝင်းနေတီးတာတခါတည်းတီးပြီးအဲ့လိုမထားဘူးဘာဘီကျူးလုပ်စားလိုက်တာပြီးရောဟုတ်လားဟုတ်တယ်ကျမပေးချင်တယ်ယနေ့တည်းအနိုင်ယူဖို့လိုတယ်ဟာလေလုယာ노ထားတယ်ဆိုတော့တင်းသွားတဲ့နေရာမှာမီးသွားရှို့တာဖြစ်တယ်တင်းအပြစ်လူတွေပြောင်းလဲလာတာဖြစ်တယ်အဲ့ဒါတည်းမျိုးစစ်သွားသွားချေးဖို့လိုအပ်တယ်ညာညာချေးဖို့လိုအပ်တယ်ဟာလေလုယာကျမကကျမရဲ့ဆုံးဖြတ်ချက်တစ်ခုရှိရဲ့ကျမရောက်တဲ့နေရာမှာနော်ပြောင်းလဲအောင်လုပ်မယ်လို့ကျမအမြဲအမြဲတာကတ်ထားတယ်နော်ကျမအမြဲတမ်းနော်နော် kill two bird with one stone ဆိုတဲ့ကပ္ပရာလေးကိုကျမရန်ကြိုက်တယ်အဲ့ကျမအမြဲတမ်းအဲ့ဒါကိုကျမအုံနောက်ထဲမှာရှိတယ်တနေရာတွားပြီဆိုရင်တော့အခွင့်လန်းနေအများကြီးတစ်ခါတည်းကြည်တာမရအောင်လိုက်အခွင့်လန်းနေကုန်ရှာတာအဲ့လိုသုံးဖို့လိုတယ် hallelujah ဆရာမတို့ကကျမတို့ပြီးခဲ့တဲ့ခေါင်း conference လုပ်တာ conference တော့လုပ်Conference လက်မှတ်လိုက်ရောင်းတယ်ကျမတို့နော်လက်မှတ်လက်မှတ်လိုက်ရောင်းမရောင်းလက်မှတ်တော့ရောင်းရင်းနဲ့ home sale စမယ်နေရလိုက်ရှာတယ်ပြည်မလားလက်မှတ်လည်းရောင်းတယ် home sale စဖို့လည်းလိုက်ရှာကျမအဲ့လိုမျိုးတစ်ချက်ခုနဲ့ချက်ပြအကုန်လုပ်တာနော်အဲ့ဒါနဲ့ကျမပြောအေးညတို့ဒီမှာ home sale စလို့ရလားအာပြောပြီးမပြီးတော့ဘူးနော်တခါတည်းလက်မှတ်တားရောင်းပြီးတခါတည်း home sale လည်းစအဲ့လိုလုပ်ရမယ်တချို့ကတစ်ခုဆိုတစ်ခုပဲလေမဟုတ်ဘူးတစ်ခုဆိုတော့10ခုလောက်တန်းမြင်လိုက် hallelujah amen ကျမတို့ဘာလို့ရမလဲ။ယနေ့ကျမတို့အခွင့်အလမ်းတွေကိုလိုက်ရှာဖို့လိုတယ်။အိမ်ထဲမှာနေပြီးမှတည်ကြီးကြီးမားမားဖြစ်လာမှာမဟုတ်။ဘာလို့ရမလဲ။ယနေ့အခွင့်အလမ်းကိုလိုက်ပြီးမှမြင်ဖို့လိုတယ်။အာမင်ဟာလေလုယာအာမင်။အဲ့တော့မျိုးစစ်သွားချေးပါ။ချေးပြီးအဲ့ဒီလူကအလားလားရှိတယ်။တိုးတက်လာနိုင်ချေရှိ။အဲ့လိုတခါလေး follow လုပ်ပါ။ leader ဖြစ်လာအောင်မွေးပါ။ပြုစုပါ။ hallelujah အာမင်။အာမင်။ယနေ့ကျမတို့သွားပြီးမှအဲ့လိုမျိုးပဲမဟုတ်။သွားပြီးမှကြည်ရနဲ့တခါလေးသူကလားလားရှိတယ်။ဖြစ်နိုင်ချေရှိရင်တခါတည်းခေါင်းဆောင်ဖြစ်လာတိမွေးထုတ်ပါ hallelujah amen အဲ့ကျွန်မပြောပြမယ် no ထဖွင့်တွေမျိုးစေ့ကျပါနှုတ်ကပတ်တော်မျိုးစေ့ကျပါ hallelujah amen ဒီကာလမှာအိမ်ထဲမှာပဲမနေပါနဲ့ amen အခု lockdown တွေပြီးသွားပြီ hallelujah တင့်ကိုတတိယစေ့ခြင်းနဲ့เนาะ lockdown တွေဘာဖြစ်သွားပြီလဲပြီးသွားပြီတင်တွားပြီးမှမျိုးစေ့ကျမ်းမချင်ရောက်ပြီ hallelujah amen ဘေးရလူပြတ်နင်ချေရှိဖို့လိုတယ်Hallelujah. Amen. Amen. ပြောကြအောင်နင်များများတွားဖို့လိုတယ် Hallelujah. Amen. တော်ကျွန်မဒီမှာရှေ့ညကိုမောင်မများများတွားစီခြင်းတယ် Amen. ကျွန်မချမ်းစာတစ်ပိုက်ကိုကျွန်မတို့ထပ်ဖတ်ရအောင်ယောဟန်ခန်းကြီး27အငယ်1ကနေခွန်ဒီချမ်းစာလေးဖတ်ပြီးကျွန်မအဆုံးသတ်မှာဖြစ်တယ်เนาะဒီချမ်းစာလေးကျွန်မတို့ဒီကဖတ်ရအောင်ယောဟန်အခန်းကြီး27အငယ်1ကနေခွန် Oh Shakala Basidi. Hallelujah.Shekeriya ba shanda ba ra ba sede. Hallelujah. Amen. Okay, twi bi so tu wa phaya aw tin ne thong. Tapan Yeshu di tapero ro a ko ko pya ro mu i. Kalale pi kana myo ta Natanela ze pate yi ta na ya.အချာရောတပည့်တော်နေရောက်တို့ဒီအတူရှိကြ၏ရှိမုန်ပေတရုကငါထိုသူတို့ကကျွန်ုပ်တို့လည်းလိုက်မီဟုဆိုထွက်သွားကြ၏ချက်ချင်းလေတဲ့တို့ဝင်၍ထိုညတွင်တကောင်များမရကြနနဲ့ရောက်တော်အခါယေရှုသည်ကာနာမှာရက်နေတော်မူ၏တို့ရာတွင်တပည့်တော်တို့ဒီမတိကြယေရှုကလည်းချစ်တာတို့စားစရာတစုံတစ်ခုရှိသလိုဟုမေးတော်မူလေမရှိပါဟုပြန်ပြော၏တပန်ယေရှုကလေထိုတို့ပြုတ်လေငါမ
ိန်တော်မူသည့်အတိုင်းထိုသူတို့သည်ပြစ်ချ၍များစွာသောငါတို့ကိုအုပ်မိသောကြောင့်ပိုက်ကုံကိုဆွဲ၍မရနိုင်ထိုအခါယေရှုချစ်တော်မူသောတပည့်တော်ငါတို့တခင်ပေသည်ပေတရုအားပြောဆို၏တခင်ဖြစ်ကြောင်းကိုရှိမုန်ပေတရုသည်ကြားသည်အဝတ်ကိုမချုံဘဲရှိလက်အပေါ်အင်းကြီးကိုအိုင်တဲ့တို့ဆင်းလေ၏ Okay ဟုတ်ပြီကျွန်တော်တို့ဒီနေရာမှာပထမဦးဆုံးကျွန်တော်တို့တွေ့ရတဲ့အရာကပါလေဆိုရင်ယေရှုကပြောမယ်ဆိုလောကကပါသိခံတဲ့တကြွချင်းခံတဲ့ပြီးရှင်မြန်ထမြောက်ပြီးရဲ့အချိန်ဖြစ်တယ်ယေရှုရှင်မြန်ထမြောက်ပြီးရဲ့အချိန်မှာတပည့်တော်တွေအမဦးဆောင်တဲ့ပေတရုကဘာလုပ်လဲဆိုတော့ကဲတဲ့ငါတဲ့ငါပြန်သမားတော့မယ်တဲ့ဘသူတွေလိုက်မှလဲတဲ့သူမေးတဲ့အခါမှာပေတရုနဲ့သူ့ရဲ့နော်လုံးပေါ်ဆောင်မအချို့တွေရလဲလိုက်သွားတာသူနဲ့စူပါခွနှစ်ယောက်ငါပြန်တမားတယ်ဒီချင်းစာလေးကျွန်မဖတ်တဲ့အခါမှာကျွန်မဒါ devotion ရေးရင်းနဲ့ကျွန်မဖျားဖွင့်ပြရတာဖြစ်တယ်အဲ့လိုလိုက်ဖတ်လိုက်သွားတဲ့အခါမှာကျွန်မအထဲမှာလေရင်ဘတ်မှာဆော့ဆော့ကြီးဖြစ်နေဘာဖြစ်လို့လဲမဖြစ်လဲဆိုရင်စဉ်းစားကြည့်ပေတရုကယေရှုရဲ့အတွင်းလူယေရှုရဲ့အတွင်းလူယေရှုရဲ့အတွင်းလူကဖောက်တာအရင်ဖောက်တာယေရှုရဲ့အတွင်းလူကစပြီးမှဖောက်တာဘာဖောက်လဲအဲ့ဦးရီတရစ်ကမဟောပြောပဲနဲ့ငါပြတော့ဖြတ်ဖမ်းရအောင်တဲ့ကျမစဉ်းစားတယ်ဟမ်3 နှစ်ကျော်လုံးယေရှုကြွေးတာလဲစားတယ်ယေရှုခေါ်နေတာနေတယ်ယေရှုတွားတယ်တမျိုးပြီးတမျိုးတွားတယ်ဘလို့ဟောတာကောင်းနိုင်လို့ပြီးတာအဲ့ဒါကိုဘာပြလို့လဲငါပြတော့များတယ်တဲ့ဒီနေ့မှကျမဖခင်ကျမပြောမရတယ်ဘာဖြစ်လို့ no ထမှုကရက်သွားတာလဲနံပါတ်1ခေါင်းဆောင်ပြောင်းနေလို့ယေရှုမရှိခဲ့မှာသူတို့ဘာလို့လို့မှမတည်ဖြစ်နေဒီနေ့ဒီမှာရှိရလို့အားလုံးကဆဲလီဒါတွေများပါတယ်အတင်းတော်ကအမှားခံလူတွေပဲအဘိဗျာစေတင်ပြောင်းနေတွေ့နိုးထားမှာရက်နေလိမ့်မယ်တကယ်တော့3နှစ်ကျော်လုံးလုံးယေရှုနဲ့တပည့်တော်တွေအားလုံးကအကြီးကျယ်နိုးထားမှုတွေတမျိုးပြီးလည်းမျိုးလိုက်လုံးနေတာအခါမှာရုတ်တရက်ယိုနိုးထားမှုကရက်သွားတယ်ယေရှုကလည်းရှင်မြန်ထမြောက်ပြီးတော့အခါမှာပေတရုကအဲ့ဦးလေးဆက်မဟောပဲနဲ့ငားပြန်တော့များတယ်အရင်လုတ်ပဲပြန်လုတ်ဖို့စဉ်းစားတယ်မိတ်ဆွေအရင်လုတ်ပဲလုတ်ဖို့အာယုံရမ်းမထားနဲ့အသက်တော်မှုကိုပြုဖို့ယူပေါင်းထားပါဟာလေလုယာအာမင်ဒီမှာပါတွေ့တယ်နံပါတ်1ခေါင်းဆောင်ပြောင်းပြောမိတ်ဆွေယေရှုကရှင်မြန်ထမြောက်တာယေရှုမရှိတဲ့အခါမှာလူတွေကဘာလုပ်လို့မှမသိဘူးမိတ်ဆွေတင်ပြောင်းနေလို့တချို့တော့ home stay တွေပြတ်နေတာတချို့ home stay တွေဘာဖြစ်လို့မကြီးသွားလာတင်ပြောင်းနေလို့အချို့တော့လူတွေဘာဖြစ်လို့မပြောင်းလဲသိရလဲတင်ပြောင်းနေလို့တင်ပါလို့ရမလဲတင်ရှိဖို့လိုတယ်ဟာလေလုယာအာမင်တင်ရှိခဲ့တဲ့ယက်ကမှာတင်ပြမိမှာ revival လုပ်ဖို့လိုတယ်တင်သွားခဲ့တဲ့မျိုးတွေမှာတင်ပြလိုက်ပြီး no time ပြဖို့လိုအပ်တယ်အရင်ကတင်နေခဲ့တဲ့အရာတွေပြန်ပြီးမှာလူတွေကိုခေါ်ဖို့လိုတယ်ဟာလေလုယာကောင်းတော့ပြောင်းနေတဲ့အခါမှာပေတရုဖွဲ့ဝင်တွေဘာမှမလုပ်တော့အရင်အဟလုံးဟောင်းပဲပြန်တော့လုပ်တယ်ဆိုတော့တွေ့ရတယ်အဲ့ခါမှာယေရှုကမလုပ်လဲပေတရုကိုလာခေါ်တယ်ဒီကျမ်းစာမှာตั้วขอเลยเมษวยดีกรณีจิมาพี่ว่าตีนตั้วเองไอ้หมิ้วมาชี้ไอ้ดูดิเปลี่ยนมีมาพยาหนาวเปลี่ยนไล่ล่ะมาเพ็ดเดฮาเลลูยาเมปิดมาท้าบาเนฮาเลลูยาเมทีเนี้ยมาเปโตรงาตะเมียพี่มาตั้วไล่เดคามาเนาะเปียวเมษวยงาเปลี่ยนตะเมียเดคามาตะชั่วเนาะงาตะเมียงาตะกางมาไม่อยากงาตะกางมาไม่อยากเหรอเยชูอ่ะเปียวเดฉิตาโรเดงายะล่ะเดงาไม่อยากอูเดญาผักโกထမ်းပါတယ်ညာဘက်ကငါဘယ်လဲပိုက်ကုံကအုပ်လိုက်တယ်ငါအများရလိမ့်မယ်တဲ့ကျမတို့ prophetic ရှိတယ် left နဲ့ right hand right hand ဆိုတာကကျမတို့ရဲ့အသိပဲရှိတယ် right hand ဆိုတာကျမတို့ပုံမှန်သုံးနေကြ left ဖြစ်တယ်ပုံမှန်သုံးနေကြကိုကျမတို့ဒီအိမ်မက်နှစ်တိပဲပြန်တဲ့အခါမှာကျမတို့ right hand ဆိုတာစုကြည့်စုကအသုံးပြုတဲ့ left ဖြစ်တယ် left hand ဆိုတာကတခါတလေမှမကျမတို့သုံးတဲ့ left ဖြစ်တယ်အဲ့ဒါကပါလေကြီးမားတဲ့ပြဿနာအခက်ခဲကြုံကျမတို့ fake ယုံကြည်ခြင်းကိုသုံးရမယ့်လက်ဖြစ်တယ်။အဲကြောင့်မို့ယေရှုကပြောတယ်ညာဘက်ကိုအောက်ပါလို့ပြောတဲ့အခါမှာပါလေသင်လုံနေကြအလုတ်ကိုပြန်ပြီးမှအရှိန်နဲ့စုဂျေစုကိုသုံးပြီးလောက်ခိုင်းတာ။ဟာလေလုယာ။အဲဆိုတော့ကျမဒီမှာရှင့်ညီကိုအားပေးတယ်။သင်မှာဖျားပေးတဲ့စုဂျေစုရှိပြီးသားဖြစ်တယ်။ No ထပြောင်းတဲ့အောင်လုံးနဲ့စုဂျေစုသင်ထဲမှာရှိပြီးသားဖြစ်တယ်။ဒါကိုသင်သုံးဖို့လိုတယ်။ဟာလေလုယာ။ကျွန်တော်မတုံးနေဘူးဆိုရင်ကျမတို့အသက်တာထဲမှာစုဂျေစုကတုံးသွားလိမ့်မယ်မိတ်ဆွေတင်းအဆုကျေးစုမတုံးစေချင်ဘူးအတုံးပြုပါဟာလေလုယာအာမင်အဲ့ဆိုပေတရုညာဘက်ကိုဖမ်းတဲ့ခါမှာငားရည်အများကြီးရတယ်အ
အကမတပည့်တော်တယောက်ကပြောတယ်ဒီတန်ကယေရှုတန်မဲတဲ့ငါတို့ရဲ့ဆရာတန်မဲငါတို့ရဲ့သခင်တန်မဲလို့ပြောတယ်တချို့ကလေအတိမပဲပြူတာဩဆရာမဆိုပါအဲ့လောက်ပဲဒါပေမဲ့ပေတရုကအဲ့လိုလူမဟုတ်ယေရှုလားကြားနေတခါတည်းဂရောင်းကြိုက်ပြီးတခါတည်းရေထဲကိုစီးမိမှာယေရှုစီတန်ပြေးတာဖြစ်တယ်ကျွန်မဘာကိုပြပြချင်လဲတချို့ကလေတိရဘဝမှာပဲနေခဲ့လူတွေရှိရနော်ကျမပြောတိရဘဝမှာမနေနဲ့ဟာလေလုယာဖြစ်တဲ့ဘဝကိုတွားရအောင်လုံးတဲ့သူဖြစ်ရအောင်ဒါကြောင့်ဖယားကငါပေတရုဘာကြောင့်မလို့ဖယားနိုင်ငံတော်တွေတုံးလေရွေးလေသီလားသူကဆရာကြီးလို့ဖြစ်တယ်သူကလေပြောမယ့်ဆိုရင်ငါဖမ်းနေတဲ့သူကတခါတည်းငေါ်တခါတည်းတခါတည်းရေတဲ့ကိုဆင်းပြီးတခါတည်းယေရှုပြားဖယားတန်ကိုကြားတဲ့အခါမှာဖယားကိုသိတဲ့အခါမှာ तू ကပြေးပြီးစင်ကတ်တာပြေးပြေးပြီးမှချင်းကတ်တာကျမတို့လည်းကောဖယားတန်ကိုကြားတဲ့အခါမှာကျမပြေးပြီးချင်းကတ်ရဲ့လားပြေးပြီးစတစ်လောက်ရဲ့လားကိုကိုပြန်စင်စစ်ကြည့်ကျမတို့တခါခါကြားရင်အော်ဖယားကြောင့်လားပုံမှန်ရှိပါတယ်နောက်တစ်ပတ်လည်းရှိအောင်မှာပါမဟုတ်ဘူးကျမတို့ပြေးပြီးစီကတ်ဖို့လိုအပ်တယ်ဟာလေလုယာမင်ကျမတို့ no time ဘာကြောင့်မို့ဒီတဖြစ်ပြမှာ no time ဘာကြောင့်ရက်တန်သွားနံပါတ်ကောင်းဆောင်မရှိတော့လို့ဖြစ်တယ်အကြမိတ်ဆွေဒီမှာရှိလို့အားလုံးကတင်ဆဲလ်ဒီတာတွေကောင်းဆောင်နေဖြစ်တယ်တင်မရှိအချို့တော့မျိုးတွေကနိုးထောင်းမှရက်နေလိမ့်မယ်တင့်ကိုစောင့်နေတာဟစ်ဒရယ်လူမျိုးတွေအဲကုတုပြီမှာရှိတဲ့လူတွေထွက်လာဖွဲ့နေဖခင်မောရှေကိုစောင့်နေတာအချို့တော့မျိုးတွေကတင့်ကိုစောင့်နေတာသိလားနိုးထောင်းလို့ဖို့တင်နဲ့ကျမတို့မှာတာဝန်ရှိတယ်ဟာလေလုယာအာမင်အကြမို့ဘာဖြစ်လို့ရက်တန်သွားလဲဆိုတင်မရှိလို့ကောင်းဆောင်မရှိလို့နံပါတ်၄ဘာဖြစ်လို့ဘာဖြစ်လို့ပေတရုကလုံနေကြလို့ကိုပြန်သွားလုံလဲတရားကိုကျွန်မစဉ်းစားတဲ့ခါမှာပေတရုကအဲ့ရဲ့အရှိခမ်းမှာဘာတွေ့ရလဲဆိုပေတရုကယေရှုကိုသုံးခါညင်ခဲ့လို့ဖြစ်တယ်ပေတရုကယေရှုကိုသုံးခါညင်ခဲ့တယ်အဲ့မှာပြောတဲ့တကားဆောင်မင်းကလေးတွေကပြောတယ်လေပေတရုနင့်ငါတွေ့ဘူးတို့လိုပဲယေရှုနောက်လိုက်လိုက်နေမင်းကလေးတွေပြောရောက်ချတဲ့ရမ်းကြောက်တယ်ကျမ်းစာထဲမှာလေအေလိယားလေအာဟီရိုဒါမဲ့ယေဇဗေလစကားတခုမဲတခါရေအေလိယားထွက်ပြေးလာကူထဲမှာကိုရောကျွန်တော်ခေါ်သွားလိုက်တော့ကျွန်တော်မတတ်မရှင်ချင်တော့ယောက်ျားလေးတွေမိန်းကလေးချောက်ဆရာမလို့ဟာလေလုယာတချို့ကကြောက်တယ်မိန်းကလေးဆိုအင်းဝင်းဒီမဟောရဲမဟောဘူးဟောရဲရမယ်ဟာလေလုယာယောက်ျားလေးတွေမိန်းကလေးဟောရမယ်မိန်းကလေးယောက်ျားဘသူပြည့်ဟောရဲရမယ်ဟာလေလုယာတချို့ယောက်ျားလေးတွေမိန်းကလေးတွေဆိုစကားမပြောရဲဒူးတွေတုံနေလက်တွေအေးဆက်တော့ဘာဖြစ်တာလဲပြောပါအာမင်ဟောပါဟောလို့ရတယ်အာမင်မကြောက်နဲ့ဟာလေလုယာမိန်းကလေးလည်းယောက်ျားလေးကြောက်စရာမလိုမိန်းကလေးတွေကမကြောက်ဘူးနော်လုံးဝဖိုက်တာတွေပဲအားလုံးကဟာလေလုယာမိန်းကလေးကလုံးဝမကြောက်တခါတည်းတခါတည်းဟောမယ်ဆိုတာပြောရမလားယောက်ျားလေးမကြောက်ပါနဲ့ပြောပါအာမင်နာထောင်ပါမလားနောင်းလားဘာမှသူ့ဖက်ကနေစဉ်းစားပြစောင်းတင်ပြောစရာရှာပြောဟာလေလုယာတချို့ရဲဆက် तू ငေါ့ဘလို့မြင်သွားမယ်ဘလို့ထင်မလဲဘလို့ပြောမလဲအဲ့ဒါတွေကတော့တော်မင်းမထင်နဲ့ကိုပြောစရာရှာပြောလိုက်ဟာလေလုယာအာမင်ပြောစရာရှာပြောဖို့လိုတယ်အင်္ဂလိပ်ပြောဖို့လိုတယ်ဖျားကြောင့်ခေါ်လာဖို့လိုတယ်ခရစ်တော်ရဲ့အကြောင်းကိုမြင်ရပြောဖို့လိုတယ်အာမင်အမေဆိုဒီမှာကျမပါကိုပြောချင်တယ်ပေတရုကဘာကြောင့်မလို့ तू နော်ယေရှုရဲ့အမှုကို노ထားမှုကိုဆက်လုပ်ရမယ်ဆိုဘာဖြစ်လို့ तू ဆက်မလုပ်တော့တာလဲ तू တရာထဲမှာ तू ဖောင်းခဲ့တဲ့ຢာရှိလို့ပြောမယ်ဆိုရင် तू ယေရှုကိုသုံးခါညင်ခဲ့လို့ယေရှုသုံးခါညင်ခဲ့တာမှာ तू အထဲမှာမလုံခြုံခြင်းရှိတယ် तू အထဲမှာအမားလုပ်ထားတယ် तू အထဲမှာအပြစ်လုပ်ထားတော့ तू ပြန်ပြီးမှဖခင်ရဲ့အမှုတော်ကိုမလုပ်ရဲအချို့တော့လူတွေအဲ့လိုဖြစ်နေတဲ့လူတွေရှိတယ်ငါဖခင်အမှုတော်ဆောင်မယ်ငါဖခင်ကောင်းမြတ်ကြောင့်ငါပြောဖွင့်ရတဲ့ငါကစကားပြောမကောင်းဘူးဟုတ်လားငါကအပြစ်တွေလုံးလုံးမိနေတတ်တယ်။အာငါကအမားတွေလုံးတတ်တယ်။အာငါကအလွဲတွေလုံးတတ်တယ်။ဟုတ်လား။အာငါကပညာလည်းငါအများကြီးမတတ်ဘူးငါဘလို့လို့ဟောမလဲ။ကိုကိုကမလုံခြုံခြင်းကြောင့်မဟောကြတာဖြစ်တယ်။ပေတရုလည်းဘာကြောင့်မလို့ယေရှုရဲ့နော်노ထမအဆက်နော်အရှိန်ကိုဆက်ပြီးမှထိမ်းပြီးမှဦးဆောင်သွားရမယ်ဆိုဘာကြောင့်မလို့သူကသွားပြီးမှခါတိုင်းလုံးနေကြငါပြန်သွားများတာလေဆိုသူ့အထဲမှာသူကို तू ဖြစ်ချင်းကို तू မိနေလို့ဖြစ်တယ်။ကျမအားပေးပါစေ။ယနေ့တင့်ရဲ့ဖြစ်ချင်းအမှန်ကဖျားအแทမှာဖြစ်တယ်။ဟ
Hallelujah. Amen. Lu re tin ko ayang so ra ayang so ma khan ma ne. Hallelujah. Lu re ya tin ko pyo me ha Petru min la no Yesu ni nyin khe da le. Yesu nyin khe lo Yesu twa pye lou ma so. Phit nai ba ma la. Ni Yesu tong kha nyin khe ya no nga na ne sat sat ja da. Aku a ne ya pyan ho ne da hla. Chuma lo pyo lai ma lu re ya. Tin ko pyo lai ma he nin la. Le da naw ma aung ne lu a myan ngao ta ya la ho. ပြောလိုက်မယ်ပမာစကားတော့မလောက်စားလို့မငါ့ကိုတရားလာဟောနေတယ်ပြောကောင်းပြောလိုက်မယ်နင်လာဟိုယွာကမွေးတာကိစ္စမရှိဘူးဟာလေလုယာသူများတင့်ကိုဘလို့ထင်ထင်မထင်ထင်ဖခင်ကပေတရုပြန်လာခေါ်တာလေပေတရုရဲ့ယင်းနေ့အပြင်းမိုင်းကိုကြည့်ပြီးလာခေါ်တာမဟုတ်ပေတရုရဲ့အတွင်းထဲမှာသူ့ရဲ့ဖြစ်ချက်မှန်ကိုသိလို့ဖြစ်တယ်ဟာလေလုယာအာမင်အဲကြောင့်ပေတရုကသူ့ထဲမှာမလုံခြုံခြင်းသူ့မှာအားနည်းနေတဲ့ခါမှာယေရှုကမပစ်ထားဘူးပေတရုကိုပြန်လာခေါ်တယ်။တပည့်တော်တွေပြန်လာခေါ်တာဖြစ်တယ်။အဲကြောင့်တင်လေသွားခေါ်ရမယ့်လူတွေရှိတယ်။တင်သွားခေါ်ရမယ့်ပေတရုတွေရှိနေတယ်ရက်ွက်တွေမှာ။တင်သွားပြီးခေါ်ရမယ့်နော်နော်လူတွေရှိတယ်။ယောဟန်တို့ရှိတယ်။တပည့်တော်တွေရှိတယ်။တင်သွားပြီးနိုးစော်ရမယ့်သူတွေရှိတယ်။ယေရှုကဒီလိုပဲမနေနေဘူး။ယေရှုကဘာလုပ်လဲ။သွားပြီးမှသူတို့လုံနေတဲ့အလုံးမှာသွားခေါ်တာဖြစ်တယ်။တင်လေတင်မြင်ထားတဲ့လူတွေဟာလေလုယာအဲ့ဒီအလုံးမှာတတွခေါ်ရမယ်ဟာလေလုယာတေရင်ကကချင်မှာလောက်တဲ့လူတတ်ခေါ်ရမယ်ပြန်ပြီးမှနိုးထလာပွားရလူတွေလိုတယ်ဟာလေလုယာအမေတကြောင်ပြန်တွခေါ်ပါဟာလေလုယာမိတ်ဆွေခေါင်းဆောင်ပြောင်းနေလို့တင်ပြောင်းနေလို့မရအောင်တင်ကလိုက်ပြီးမှနိုးစော်ရမှာဖြစ်တယ် revival အတွက်ကိုကိုယ်တိုင်စရမယ်ဟာလေလုယာအဲ့ဒီအတွက်လုံးဝသူတွေတင်တွခေါ်ရမယ်Hallelujah. Amen. ဒီမှာရှေ့ညကိုမောင်မားတွေပြပြပြဆယ်ယေရှုကတွားခေါ်တယ်။တွားခေါ်တဲ့အခါမှာယေရှုတွားခေါ်တဲ့အခါမှာပေတရုပြန်မလာဘူးလား။ပြန်လာတယ်။ပေတရုကတခါတည်းပြီးပြီးမှနော်တခါတည်းယေရှုကိုစီပြန်လာတာဖြစ်တယ်။အခါမှာယေရှုကအာနင်ကတော့တုံးရက်တုံးခါတော့မှညင်းခဲ့ရနော်။နော်အပြစ်တွေပြန်ပြောလား။မပြောဘူး။နင်ဘိုက်စားတယ်မလားတဲ့။ဘာမှမစားတဲ့စား။ငါငားတွေกินဟားပေးတယ်။ Hallelujah.ယေရှုဘာလို့လဲကျွေးတာဖြစ်တယ်ဒါကြောင့်မို့ခေါင်းဆောင်တွေကျွေးပါကိုယ့်ရဲ့လုပ်ပေါ်ဆောင်ကိုပြတ်တော့ခေါ်တဲ့လူကျွေးပါဟာလေလုယာအာမင်ကျွေးပြီးအမှုတော်ဆောင်ဖို့သူ့ကိုပြန်ပြောပါဟာလေလုယာအာမင်ကျွန်တော်ယေရှုနိမ့်အောင်တုံ့ပြုဖို့လိုအပ်တယ်ဟာလေလုယာအာမင်ကျွေးပြီးတော့ဖခင်တပြတ်ဆက်ရချင် motivate ပြန်လုပ်ရအောင်ဟာလေလုယာ motivation ဆိုအလကားမဟုတ်ဘူး motivation ဆိုလူတွေကိုအစားပြုဖို့တဲ့နိုးစော်ပေးတဲ့မိစားဖြစ်တယ်ဒါကြတဲ့ဟာသွားပြီးတဲ့လူတွေကို motivation ပြန်လုပ်ဖို့လိုတယ်။ရက်ွက်တွေမှာသွားပြီး motivation ပြန်လုပ်ဖို့လိုတယ်။ inspiration သွားပြီးပြန်ပေးဖို့လိုတယ်။တဲအိမ်မှာထိုင်နေရတော့သူတို့ကအသက်ကျွလာမှာမဟုတ်ဘူး။တဲသွားပြီး no ဆိုတဲ့ခါမှာလောက်ခါတဲ့ခါမှာ hallelujah မီးရှို့တဲ့ခါမှာသူတို့ကပြန်မီးလောင်လာမှာဖြစ်တယ်။ hallelujah အမေဒါကြောင့်ယေရှုကပါလို့လဲ။ဒီနေ့ဒီလိုပဲမနေဘူး။သူတို့ငါးပြန်တော့ဖျားဖမ်းနေတယ်။ပေးထူပြန်တော့ခေါ်တာဖြစ်တယ်။ hallelujah သူတို့ကိုအခွင့်အရေးထပ်ပေးရအောင် hallelujah အမေတေးရွက်တေးတင်ပဝင်ချမရှိရလို့အခွင့်အရေးပြန်ထပ်ပေးရအောင်ပြန်တော့ခေါ်ရအောင်ဟာလေလုယာမယ်အားလုံးပဲကျွန်တော်တို့ခဏလောက်မတက်ရရအောင်ဘုရားခင်နိုးထမှုအတွက်ကျွန်တော်တို့ဆက်ကပ်ရအောင်နိုးထမှုကိုကျွန်တော်တို့မရက်သက်သွားဖို့ကျွန်တော်တို့ကိုယ်တိုင်အရေးကြီးတဲ့လူတွေဖြစ်ပါလေဟာလေလုယာမယ်